ยาเยรนาเดียเยรนาตังอาเยรนาเสียธรรมดูอาโยติมยานุเลสุโมยชิโกบุโดภูมิโยมันเลกรจายาโตปุจจันดาปนามาเสรนาตราปัญญาวิริยาโตจาอันตรายขาดินบีขาดินเจ้าญาขาดินบาวาระขาดินโลมาอคาขาดินกินใหญ่ล้วนเปี่ยวไม่จำยอกจากุนีดาภิยฤมีมีรู้อโลชิยาต้องดาดอโมมติอเมเนดอในบันโตละกองทุกข์ขาดินกินใหญ่หาผิดดอในบันโตละกอง1500กิเลสาโดยชุญญาใหญ่หาเตยหาผิดดอในบันโตละกองมีมีรู้อาทุเสผิดดอวิปัตตนาญาณทีလင်းမြန်စွာမညံသို့ကျေသူပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်သည်ဖြစ်စေ Tata Bhagavato Arahato Dhamma Dhambuddhata Namo Tata Bhagavato Arahato Dhamma Dhambuddhata Namo Tata Bhagavato Arahato Dhamma Dhambuddhata Namo Tata Bhagavato Arahato Dhamma Buddhantaranangisāmi, Dhammantaranangisāmi, Sanghantaranangisāmi. Buddhantaranangisāmi, Dhammantaranangisāmi, Sanghantaranangisāmi. Dutiyambi Buddhantaranangisāmi, Dutiyambi Dhammantaranangisāmi, Dutiyambi Sanghantaranangisāmi.Tadiyambi Buddhantaranangisāmi Tadiyambi Dhammantaranangisāmi Tadiyambi Sanghantaranangisāmi Tadiyambi Buddhantaranangisāmi Tadiyambi Dhammantaranangisāmi Tadiyambi Sanghantaranangisāmi Taranākhamanam Pribhonamปานาติปาทาเวรมิเตกาปัฏฐันตมาริยามิปานาติปาทาเวรมิเตกาปัฏฐันตมาริยามิอาทินาทานาเวรมิเตกาปัฏฐันตมาริยามิอาทินาทานาเวรมิเตกาปัฏฐันตมาริยามิอัพยามาสริยาเวรมิเตกาปัฏฐันตมาริยามิทาวาราเวรมิเตกาปัฏฐันตมาริยามิทาวาราเวรมิเตกาปัฏฐันตมาริยามิตุระเมรยามิตตปมาระทานาเวรมิเตกาปัฏฐันตมาริยามิทาวาราเวรมิเตกาปัฏฐันตมาริยามิวิกาลโภชนาเวรมิเตกาปัฏฐันตมาริยามินิสสะนิสสะทีฏะทีฏะวาทิฏะวาทิฏะวิตุกะวิตุกะทัตตะนะทัตตะนะมาลากันฑะมาลา
Wilebana Wilebana Dharana Dharana Mandana Mandana Vibhudana Dana Viramni Thekabhadan Tamariyami Ausadiyana Mahadiyana Viramni Thekabhadan Tamariyami Siwitam Sasa Manobi Tekabraham Nasa Zami Siwitam Ateku Sasa Manobi Noyanya Doli Tekabraham Tila Deka Bodom Yago Nasa Zami Masondo Babia Idame Bonya Atua Kaya Mohan Hodu Idam Bonya Bagam Tabata Dana Dima Tidrane Nadati Nadama Nagada Ubodhata Paramada Dinandaru Gangadawa Dhamma Apamadi Nadambadita Mogo Tawaganwe Yogi Turodin Bondokamya Mula Nepya Sambo Lingago Ninya Pya Pya Yusu Pudo Java Dokamya ปนายุจุลัสสมุเยชิโกไคภีพยาธารอยัสสิผิดตัวรมุโดจีตุรอเช่นอกามาปานิตามุโกเสียรอพยาจีจีตุรอคงโนญาณรอโกอเมตตาวระอุไฑมาตาภีเสียรอพยาจีมาปิริกาโตมงโกมวยนอกจอกจาอเนตาทุบภีขันธาญาณยอกตบอบอกปาติยังหาพยาอาบอจา ဆုံးမဟောကြားသွားတော်မူတဲ့ဥပ္ပန္နိတရားအတိုင်းဘုန်းကြီးတို့လေ့လာထားသလောက်ကျူးစာထားသလောက်ဉာဏ်ရောက်သလောက်ကိုတရားဓမ္မတွေအားကျေးဇူးပြုသွားပါမယ်။မာတိမုတ်ချတရားမြင့်ဆုံးဘွားကြပါ။ ဒါလည်းထပ်သားရုခေါ်နေကြတော့မယ်ဘုန်းတော်တရားဝါကပြီးမှတစ်ချိန်မှသာရုခေါ်ရတာကဲအသေးမဦးမြင်ညာဦးတဲ့တရားလေးတွေအချိန်ကြီးခဲ့သားလဲကြရအောင်ဒီနေ့ထောင်းသုံးဝခုနှစ်နှစ်ကိုနှစ်ဒေါ်လာပြီးတော့၃ရက်နေ့၁၉ရက်နေ့ကျင်းပမယ်မဟုတ်ဘူးပဒနာတရားစကားမဟုတ်ရလေနေ့ရက်မြောက်လာတဲ့နေ့ညပိုင်းတရား သူတော်ကောင်းတရားသူတော်ကောင်းတရားဆိုတာသူတော်ကောင်းဖြစ်တတ်တဲ့ဘုံကံပါရမီနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်များနဲ့မှသက်ဆိုင်တယ်မိမြင်ဝဝလူမိကမြတ်ပါတယ်နဲ့မသက်ဆိုင်ဘူးဒီလိုမိတာပါအဲ့တော့မိမိတို့ဒီတရားပွဲမျိုးဆိုတာကသစ္စာတရားဆိုတာကမိမိတို့တန်တရာနဲ့များခင်တွဲလာကြတယ်ကျင်နာလာကြတယ်မျက်နှိုးလာကြတယ်
Di yonah khanda yu, api mami machine hore deo, di sa diya lo hong me taba. Hero ko che zong khanda yu, api miyong hoa mai toro, para ho ke me ledura, sin sa ji bo. Nya me shi da buku, la ma khanda yu. Nya me shi da buku, ma chai na yu di diya me gu. Pa yo mani ya sa gai bili, takala o na di, takala o na di. O na di, o dan na dan di dan dura ka, lu lai na thong na na miyo mo bu. O na di khanda yu ne, Makwai makwai ni apa mana? Udan nazar di dalam jalan ni, mewah pula, bodoh bahagia, mihadu. Di sini mana mewiru dia, tuh tapi gila. Tapi udan diri momo hari di sana dia apa mana? Layak gila. Naja atu ni ni, le naja atu ni ni jala. Ado ciju bukan le. Tapi ni apa nama bahu? Dalam piaga rumah itu orang mule. Menurut ada bawa dona bahagia. Ni dah hora piaga. Tiada deli lima. Ajaran bawa, terlu hora mabu. Ni dah hora. Tado si sewaro ni dengan piapa dia cengah sabi gala. Perniwan bivan ni dia, ni dah hora. Ajaran dia dia tu cuter dia bukunya bawa ni hora bo. Mimian si ni hora bo. Nalu kapjat na bawa ni piapa ni hora bo. Jangan dia ajaran bawa mahora. Di meluda dia bawa dongwa gula. Ni dah hora. Pelau hiji tu le sura. Mimi wawa lumi gama dago piagu ramya jia menudah dabo adongno wala sudhara muramu bu tulomi taba yene bama bima yene dekawa lu lui damong kuna ronoshi bima bo tira wala ngane ngame shide tiri le ngare lui le damong se lao shide nao kamboriya le damong se lao shide nene ngame ma ngade bo bama bia ngade jojo li shide bo loa chao tang lao ba yide ไทยงานเนี่ยเนี่ยเนี่ยคนเส้นหาทางเราอยู่เลยที่เราว่าเรื่องงานเนี่ยเป้าหมายตามมองที่อาชีพเราว่าชีเลยไอ้นี่จะเป็นอะไรจะมีจะมีดาราชีได้ไหมไอ้ที่ว่าไอ้ที่ว่ามาโอ้บูรพาตาทุนเลนส์อับวันเลนส์เนี่ยก็พม่าบีไอ้เรื่องพม่าบีบูรพาตาอับวันเลนส์ได้บีดมาครับเส้นหาจีนโอ้ดาวนั่นดีได้ไหมครับเครียดเดียวเสียเลยเลือดมุยาลูเครียดยังบาดาวันพิษเดือดเลยไม่ได้บุเบ ชิวอย่างนั้นกูก็เลยไม่อายเว้ยพ่อตาไม่ได้เลยไม่ชอบกูเว้ยปีมาลีเราไปบูรพาตากันสิได้แต่ก็ปีมาก็บูรพาตาเดิมมาตุลุติดใจเนี่ยด้วยจงสุดที่กูอยากจะบูรพาตาชามาชาชามาชาขมารูเอโร่ตรงนั้นคนนั้นเป็นตรงนั้นเช่นนี้เสียชื่อเนี่ยเดมิวบูรพาโรลีเสียชื่อเนี่ยเดมิวพ่อมาโมเป็นอะไรกันเลยตุลุติจงจิมูเรียนมาบีกันละ พี่อาสมมาด้วยกันลืมไม่ได้ไม่อยู่เปล่าบูรพาพระมีอาจีที่ที่มาขมยาด้วยดีเดียวว่ามีมาอยู่เชฟีกันละแล้วนาจานี่จะรอพี่อากูเรามีอาสมมาเนี่ยไทยดังเลยเดี๋ยวบูรีแล้วพี่อากูเรามีดังนามูทากันละดังนามูทากันจะรักกันแล้วพี่อาจะดูเดือดเลยเดี๋ยวมาจุดนั้นเหมือนอ๋อแล้วเกิดชุดนั้นมาอีกด้วยกันเนี่ยเส้นเลือดจริงกูรีก็ชอบแต่บูรีเดียวแต่ดูสิเรื่องพี่อาเนี่ยที่เราอีกด้วย ก็ชุดนั้นเนี่ยพยายามจะดูดาวจีบงัวได้ไหมแต่ดูเรื่องพยายามเลยดาวงัวยอบามดาวูนั่นแค่เลือดจริงกูเลยชอบแต่บูจีดินอายุเท่าปีมันก็ชุดนั้นเนี่ยมามาพยายามดาวงัวจีเลยเฮ้ยเราพูดรู้ไปแล้วแต่ดูดวงพยายามไปดูนั่นเดบาร์เลยนั่นแค่เลือดจริงเดบาร์เลยก็ชุดมาตัวนั้นชาบูโบเฮ้ยเราไม่มาอย่าสารีบีเรียดูเลยแค่เลือดจริงเราไปดูนั่นเดบาร์เลยก็ชุดตัวนั้นนะแค่เดินเชื่อเรามาจามูลาแต่เดินเชื่อเยอะเรื่องมียาบุเนาะ เออตู้ไม่ใช่เรื่องเรามาเสียอะไรก็อสงฆ์อะไรตู้สมบัติอะไรนะมาตาบีก็จูดาบีก็ละจูดาวันนี้มาเดบิวต์ตามีเรียนยังไม่เอาตัวจูนยังเราไม่ต้องมุดว่าลูกอสงฆ์มาเรื่องมวยช่างท่ากันละท่าตานาลูกคนเลยเดี๋ยวนี้เนี่ยเส้นอาชีพอะไรยังเขมยาจูดูเด็ดเวทีพี่อาสงฆ์มาพี่อากูเรื่องเนี่ยจูดาวันนี้มีเงินมาอากูลุงเสียเงินเนี่ยจะมาบอกเลยพี่อากูเรื่องเนี่ยจูดาวันนี้มีเงินมาเสียเงินละ กูเปล่าก็ไม่ยากละสิเดี๋ยวเปล่าก็งงจีเดี๋ยวเปล่าเปล่าก็งงจีเดี๋ยวเปล่าแต่ว่ามีเรื่องก็เรื่องมีอาชีพเดี๋ยวได้ไหมผมก็อาชีพมาก็พี่เดี๋ยวพี่อากูเรื่องมีอาชีพมาเราอาชีพมาเราสุราดีผมสิการจีผมสิการจีมีอะไรมาถ่ายดันในตัวเว้ยผมไม่การไม่ผมว่าการว่าบอกว่าไม่ได้ล่าละมาถ่ายดันมุตัวเว้ยที่มีดีดีอาบุ้มเนี่ยไปรู้บอกกูเลยยาวละจ้าเลยกูประมาณนั้นกูตัวว่าเบาจะบาร์โร่ผมสิการจีด้วยผมสิการจีด้วย ที่ผมกันในพิธีโมเลยในตรงกบาร์เดียกบาร์เราพี่วีระบาร์มีชีทาระบุกุมยามาที่ผมกันในพิธีโมเลย
အဲ့တော့မိမိတို့ပါရမီရှင်နေလို့ပြောမယ်ဆိုလည်းဖြစ်နိုင်တာပဲပြည့်ဒီတရားပေါ်မျိုးမရောက်လာတဲ့ပုံကိုယ်လေးဩဘုံကမပြည့်သုံးရသေးလို့ပါရမီရင်လည်းမရှိကြသေးလို့သုံးမှုရှိပဲခြင်းရောလားပါရမီမပြည့်ကြသေးလို့ဒလူတွေဖြစ်လိမ့်မယ်အဲ့တော့ဒီအိုနာသေးမိုးမော်ဟောတဲ့တရားပေါ်မျိုးကငွေပြည့်ခေါ်လို့မရဘူးငွေပြည့်ခေါ်လို့မရဘူးဒလူတွေပေါက်ထားပါဘုဒ္ဓရိတ်သာသာကာသာတို့ကဓမ္မောင်တကာရက်တကာတဲ့သူဇာတိရွာကသူဆွေမျိုးဟိုဆွေမျိုးသားချင်းတွေကိုဒီတရားသိသိချင်းလို့လာခဲ့ကြအသွားပြန်သေးတဲ့ငါတောင်းယူမယ်မင်းတို့သုံးမှုစိုးကိုလည်းငါပေးဦးမယ်လာခဲ့ကြခေါ်လိုက်တာတယောက်မှမလာဘူးမလာတဲ့ပြင်ငေါ့လိုက်တဲ့တို့ကသူချွတ်မှကျွတ်မှလာရတယ်ကြည်စံခေါ်ပေါ်ရတတော်ကျူးသူတရားမကောင်းမှမသိတဲ့ပြင်ငေါ့လိုက်သေးတယ်နောက်တကဘုန်းကြီးတို့နဲ့ရင်ချတဲ့ဟိုတကကြီးတယောက်ကဆိုရင်ဟိုသူတယောက်ပဲပဲ့ပဲ့ပဲ့နေတာအဲ့တော့သမီးငါးယောက်နဲ့ဒကမာကြီးကဒီတရားမှဒီတရားဖုန်းတို့တပည့်အရင်ချာတွေပဲတကယ်ဟိုအရင်ချာလုံးနေပဲအဲ့တော့ငွေနဲ့ပြီးပြီးတော့မျှမယ်ဆိုကြရင်ရာကောင်းရဆိုပြီးတော့ကာလာသမီးတွေပြောတယ်ဗောညင်းနင်တို့ပါပါကိုပြောမမကသူတော့မအဖေမေကိုအမေကိုမမအဖေကိုပါပါလို့ခေါ်တယ်နင်တို့ပါပါပြောအဲ့တော့စခန်းဝင်တရားစခန်းဝင်တရားစခန်းဝင်မမကတည့်ကိုဆယ်သိမ့်ပြီးမယ်ဆဲဆိုသိတရားဗောအဲ့တော့တမိတယ်လေဝမ်သာရပြောတော့ဗောပါပါစခန်းဝင်မမကတည်းကိုဆယ်သိန်းတော်ပေးမာတဲ့ဆဲဆိုသိတရားရမှာခေတည်းကိုသိတရားပေးလဲမဝင်ဘူးกว่าတယ်ဒီလိုလေအဲ့တော့ခဏတွေကြတော့ဘသူကဘယ်နှပြားပေးလို့ဒီတရားဝင်မလာကြရောက်လာကြလေးသလဲကိုပါရမီကတွန့်လွတ်လိုက်တာကိုဘုံကငါတွန့်လွတ်လိုက်တာဒီလိုဆိုဘောပေါက်တာပါလူရင်းတူပဲအသက်ရှူရင်꽌သေးတယ်ဒါကိုဆိုထားတာအဲ့တော့တစ္ဆာတရားတစ္ဆာတရားကြွတောင်းဝင်တဲ့တရားဆိုကပုံကိုယ်တည်းနဲ့ထိုက်တန်တော့အယူမရှိကြနဲ့သူတော်ဖြစ်တဲ့ဘုံကပါရမီနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်များမှသူတော်တရားကလာရောက်နိုင်ကြနိုင်တာသူတော်ဖြစ်တဲ့ဘုံကပါရမီနဲ့မပြည့်စုံတဲ့ပုဂ္ဂိုလ်များအခုပြောလို့ငွေပေးလို့မရဘူးမလာဘူးသူလိုလင်းနာလဲထားပါဒါမှမဟုတ်ဘုရားကိုယ်တော်မြကြီးအဆုံးမတို့ကြွတောင်းဝင်တဲ့တရားတွေတစ္ဆာတရားအတမင်အမွေခြံသွားတာဒီခဏကျွတ်တို့အတွေ့ဖះပွင့်ရအိန္ဒိယနိုင်ငံမိသိမဒေသအဝန်ယူသနာကိုရိုက်တဲ့မိသိမဒေသကြီးမှာဖះဆုံးမတွေလုံးဝမကြံတော့ဘူး꽌ပြောက်သွားပြီဒါကဖះဆုံးမတွေစစ်တဲ့မောင်ကဘသူတွေလက်ထက်ရောက်လာနေရောက်နေကြတယ်ဆိုရင်ကိုနဲ့ထဲလို့ကိုလက်ထက်ရောက်နေတဲ့ယရနာကိုသုံးချရမှာကိုသုံးချရမှာဗောဟုတ်ဗလားချင်းလက်သိအောင်မဖြစ်ကြသေးနဲ့ပြည်တန်တဲ့ဗရမခရင်ကြီးခရမ်းကြီးနည်းလက်ထားတဲ့မျိုးတွေကိုမပါကြသေးနဲ့နေရကပါကြနိုင်ကြပါသေးလောကီလိုခမလိုအနာနေတကစောင်းနေချို့တဲ့ယုံမရှိမှာအပေမရောက်ဘူးသူတော်ကောင်တရားအရေးမှာအဲ့တော့အနာနေမယ်ဆိုရင်အပေရောက်ဖို့သေချာပေါက်ကြီးအဲ့တော့တက်လာတယ်လဲအမြဲနေရအင်္ဂါတော့အပေလေးပါးကတက်လာကြတယ်အပေတူရက်ဒီဟုတ်လားအဲ့တော့ဒီသာလာမျိုးနဲ့ဒီအခါမျိုးနဲ့ဒီဘွားမျိုးနဲ့ဂျုံလုံးမှာဒီတရားမျိုးနဲ့ဂျုံလုံးမှာအပေလေးပါးနဲ့သင်္ကန်းရှင်ကပြောက်မကျိုးသားနိုင်ရင်အဲအမြဲနေရအင်္ဂါတော့ကစောင့်နေမှာသူလူလေးတဘောပေါက်ထားပါကို့ဘောတံဘို့ကို့နားလေပါဒီဘောမျိုးတွေကဘောအပင်ကျင်နာနာပါဒီတချိန်မဲ့ဂျုံမှုလောင်းမိထားပါဘာကြောင့်ခင်ငါတော့ခင်မတဲမုံမြမကပွင့်လုံးမှုသွားဖရဲတင်တဲ့လူချင်းမကလွဲခဲ့ကြပြီပဲဖရဲတွေကတမင်ချန်ထားသလိုမင်းတို့တွေဥပေးတော့နာပေးတော့တီးပေးတော့ဒီမှာနေနေလို့နေကြတေးချင်လို့တေးကြလို့တမင်ချန်ထားသလိုကြံရင်ကြတယ်တယောက်မှမပါဘူးဖရဲတွေကလူပြင်းမှာပွင့်နေတဲ့ကိုကအပဲလေးပါမှကြာနေမယ်တရင်တော်မှကြားလိုက်နေတာမရှိဘူးတလူတွေတလူနဲ့လွဲဆိုင်တာခင်းကတဲမှုမြမကဆိုကြပါစို့ခင်ဗျားတို့ဟိုသူဂရိဘုံသားကကိုတယောက်ပဲရှိတယ်ကိုခန္ဓာထဲမှာကိုရုပ်ခန္ဓာထဲမှာမိခိုးနေတဲ့မိတွဲနေတဲ့အဲ့တော့ပုံမတလိသန်နေအမျိုးပေါင်းမှ80ရှိတယ်အကောင်ကြီးပေါင်းမှမရေပတော်နိုင်အဲ့သူတို့နဲ့ဒီတရားနဲ့ဘာဆိုင်မလဲလဲသူတို့တို့ဘုရားရှင်တိကြီးပွင့်နေလို့ကသူတို့နဲ့ဘာဆိုင်မလဲလဲဘုရားကအမတန်တကုအနန္တနဲ့ပြည်ဆုံးတဲ့ဘုရားသူတို့နားလည်အောင်မဟောနိုင်ဘူးဘလို့အမိထားပါကိုရခမဲဒီလိုဘဝတွေနဲ့ဟိုတာနာအကျင့်ကြီးနဲ့လွဲခဲ့တာဒီလိုဘဝမျိုးတွေဖြစ်ဖူးပြီးသားတွေပဲတို့မဖြစ်ဘူးတဲ့ဘဝမရှိဘူးဆိုတာကသုက္ကဋိဘဝတဲ့ဒုက္ကဋိဘဝကပိုးပြီးကြလားဖြစ်များတယ်တို့ဘုရားကိုယ်တော်မြတ်ရဲ့လက်သေးဘဝမြင်ပုံနဲ့တင်းငါ့ချစ်သားယဟန်များတို့တဲ့ငါဘုရားလက်သေးဘဝမှာတင်းတဲ့မြင်ပုံပမာဏနဲ့မာမူရိမြင့်ကြီးသူမှရှိတဲ့မြင်ပုံပမာဏဘုရားများမလဲခဏတို့ဖြစ်ကြည်သာမနိုင်ကြတော့ဘူးပေါ့ဒီတိုင်းပဲနေ့စဉ်နေမြတ်တတ္တဝါတွေအပြင်းကျင်းနေတာတည်ကြည်ပြည့်စည်နေရတာ
ada luna biar masuk tukri buah karena ya pihon ya lebih buah ngapian lete boleh ni mimbu mampu nalo bersih deh. Abe ni baca tu lah, mahburi biju ni hanya tu be, tak ada yang lain kau lah. Kau dia ada kau jantin aja dah. Ngadi nama ni kata tangan bapa kena bilun cina gaya ni lah. Dudukri, nadukri, jamadukri, penjeji, penjeka, penjebuah ni, ya buat dulu tu je. Kau dah tahu ni mula tinggi lai. Di mana, di ye tu ada, bapa ni mula jumpi thale ba. Ngadi abe ni bapa ni lah, belau ni mah, cakap ni ke bahalun tu je, mahburi biji ngau ni lai. Tolong kita, kemaru, hello. Jalan dah buat lagi, bahannya mana melayan dah buat lagi. Bay Amerika terhina mana melayan dah buat lagi. Bay Arab yang terhina mana melayan dah buat lagi. Tolong kita ni dah bungkang, bungsen kanji ni, parmi senui. Oh, Amerika terhina, Arab yang terhina, kemaru lo bungkang ni bido mudi. Anda tu kembali ya, kembali parmi pipi ono. Pulau, jaga parmi pilu pilu lumiu mana, pipa oma. Terus kemana parmi tu leh dekat leh macam apa? Parmi ada beli nama leh, parmi pilu pilu ni leh muda leh macam mana? Tapi ni nak dekat ni nak dong nama bawa aja bawa mabit tu nak ni nak dong suwe. Caca bawa mali leh caca beruin leh lili, caca bawa mali leh caca beruin leh lili. Cangde siri. Tapi terus jubin leh kau bungun leh bawa ini leh. Logi ya log, dulu dulu ya, kami harus dulu dulu ni muda muka tayin tapi mabo, tu lo, mesti kau bahasa ini betul maharui. Kau bunga barimia, dekau dekau ni dia bahdi, tu depan sih dia bunga barimia bido ni bagori. Abel lima ni dekang sih ngapia dia bunga barimia bido ni bagori. Tanggara mata kama mesir, tu lo kau sih dia bunga barimia bido ni bagori. Pasang jauh ni, tu lo kau dia boleh jauh dia bili. Piagur ini dah nak muda kan? Dulu bungur ya tu eh. Lama siapa lah? Lelai nak bungur dia, bapa bu. Dulu leh kemarin aku dah bungur, nari saja ba. Tapi bunga jima tu pido mula piagur ini jadi semua rosudora di. Bungsi kanji mana matai dana tu eh. Bunga kamera bungur mana lala mana matai dana tu eh. Tapi aku ni tai lu dua ni dia, aku jual saya mah bo. Dulu tu bapa bawa apa? Yang awak jinjal lah, dah menutup dah bawa. Dulu mana dapat tu bilang, nenek ni jadi amit aja no. Jauh tu, mana ada mana dia ni, nenek jangan saya. Hello, tiga ni jadi cakap je, hol kita mana dia, tu kata bilang nato, tak dah awak ni ada amian ni dia dah tahu. Hello, aku kena ngapain nak cium jaga bi no. Hello, kena main berasa. Lukana le, tadiya sama be, nakana le, tadiya sama be, jamakana le, tadiya sama be, lijun ni sejamin kana le, tadiya sama be, payalong kurumnya kana le, tadiya sama be, tadiya masa apa mana? Kana aye lo, buah lo, macam mana? Tuh tadiya ni seraga, ni apa mana? Ni sama no, ni sama menu, kana le siapa serag, kana ubi ni se dah be, nerga. Kau dah selama umur, jari mana nama, mana nama dia, terlalu macam apa, mana dia serajau ni nenali, aje wibang kau bino, kalau kau jari leh terlalu libio kau bino, itu mana nenali tak libio ya, kau boleh, itu buah kena jari lain, ubi lor na nabi lor di, buah kena jari lain, ubi lor na nabi lor di, tak ada lebih lah, di bawah mak bumbap. Tapi kalau kemarin tu, zaman saya jaya dah boleh sari bi doka, serabi doka, jari bi doka, ranami doka, abi dan biaga doka, piu biaga doka, sampai tan nala badi. Taka, zaman saya jaga lade doka konamiu. Tadi bilang aja lo, doka beri dewa doka domna da ubaya da dinganiu bulare. Soalnya lah doka, mei wajin aja lah beri dewa. Kusinya raga doga, sisinya raga domna da, jiru jago milu ubaya da. Karena ya yang kemarin di doga dega jiru melubu, semua le jinsan mabe, tuh si le jinsan mabe, si min le jinsan mabe, tuh sinya le jinsan mabe. Karena ya gejabi ku, tuh nadi karena sama doga le, karena ya dalo cije le doga cemasi, tuh karena ya raga kau ni doga ya dala. Kalau nalar apa, dah mau pihak guru macam ni, pihak kanan, dekat kanan, jemaah kanan, biri kanan ni mesti tangkai di mana pensu baran nak kanan biri doa di dah. Er tangkai di mana luyen doyen, cinghua macam ni. Tangkai di mana pensu baran nak kanan, ubaran dia ada ayam biri kanan awak jadi doa jadi apa?
ဒါလုံးမိထားပါအဲ့တော့ဒီမှာတင်းနည်းရတာမျိုးမျိုးရှိသေးတာကိုတင်းနည်းမျိုးမျိုးမနေ့ကပြောခဲ့ပြီနော်အဲ့တော့အချိန်အားဖြင့်လည်းမသိနိုင်ရေအားဖြင့်လည်းမသိနိုင်နောက်အရွယ်အားဖြင့်လည်းမသိနိုင်နောက်ကနေရာအားဖြင့်လည်းမသိနိုင်ယောဂအားဖြင့်လည်းမသိနိုင်ပုံစံအားဖြင့်လည်းမသိနိုင်ဂတိအားဖြင့်လည်းမသိနိုင်ဒီမှာတော့သိကြပေါ့ဖေးဒီသူတော်ကောင်းတရားသူတော်ကောင်းတရားခန္ဓာမှာရှိနေအတွင်းသားတွေကိုမမိမိလို့အာထောရသူတော်ကောင်းတရားခန္ဓာတဲ့မှာအမှန်ရှိနေအတွင်းသားတွေကအမှန်ဟုတ်လားညာမြင်ရှောင်းအာရဝဒသူတော်ကောင်းတရားတို့နားလဲတာပါခန္ဓာဓမ္မဘာတွေရှိအိုနာတွေရှိဘာတွေရှိအိုနာတွေရှိပါဗျာတဲ့ဥပွဲရမမိမလို့နေတဲ့လို့မဆိုနိုင်ဘူးလားမဆိုနိုင်ပါဘူးဗျာတဲ့မမိမလို့နေတဲ့ဥပွဲကိုကိုယ်ကလည်းပြန်မမိနဲ့ပေါ့မမိမလို့အာရဝဒဘာလို့မမိမှာအိုရာမမိရမှာမမိတာဝိပဿနာလို့ခေါ်သည်နာဘွဲမြုပ်စနေရက်စံမှာအဲ့နာဘွဲကိုမမိနဲ့နောက်ကတီဘွဲတီနီးမျိုးစုံနဲ့တေးကြမှာအဲ့တီဘွဲကိုမမေ့နဲ့ဒါမို့သီရိဓမ္မသောကမကြီးဗုဒ္ဓဘာသာဖြည့်တဲ့တူတော်မောင်နိရောဓသာမဏေယဟန္တာလေးကဟောတဲ့တရားနောက်တကအနောဓာမင်းကြီးကိုရှင်ရဟန်းယန္တာမထေရမထေရမြတ်ကဟောတဲ့တရားအပ္ပမရောအမတံဗဒံပမရောမေသူနောဗဒံဒီတရားလေးပဲနော်သီရိဓမ္မသောကမကြီးကိုသာမဏေလေးကဟောတာလေဒီတရားပဲအနောဓာမင်းကြီးကိုရှင်ရဟန်းယန္တာမထေရဟောတာလေဒီတရားပဲအဘမာရောအမတံဗဒံအဘမာရောကိုယ်တည်းကိုမမိမလို့အထွေနေနိုင်သည်အမတံမတရားမပြင်းနေပြန်သောဗဒံရောက်ကြောင့်သို့ပဲသို့လို့ရကိုယ်တည်းကိုမမိရင်မတရားမပြင်းနေပြန်ရောက်မယ်ရောက်ကြည့်လိုက်လေဟုတ်ပလားခန္ဓာသောခန္ဓာပြောနေအသေးချုပ်တဲ့ညာကအနေအသေးကဒုက္ခသေသာချုပ်တဲ့ညာကမဲကသေသာအမှန်ကိုမြင်တော့အမှားစင်မနေဘူးလားအမှားစင်အဝိဇ္ဇာချုပ်မချုပ်မိလုံးပြုတ်နေပြီနော်မမိတဲ့ညာကမိလုံးကိုဖြုတ်ချတာဒါလူကြီးတို့လုံးမိထားပါဓမ္မိုမိတာကအဝိဇ္ဇာမမိတာကဝိဇ္ဇာမိတာကမောဟမမိတာအာမောဟအာမောဟတို့ဟုတ်လားဝိဇ္ဇာတော့အတူတူပဲညာလို့ပြောတော့သမာဓိညာဘောတော့ခဲတော့တတိဟိုဓမ္မသက်ကြာကြတော့စက်ခုံဥရပါရီညာဏဥရပါရီပညာဥရပါရီဝိဇ္ဇာဥရပါရီအာလောကဥရပါရီညာမျက်စိနော်စက်ခုံဥရပါရီပဂတိမျက်စိနဲ့မြင်တာမို့ညာမျက်စိနဲ့မှမြင်သည်ဒီသမားလေးညုံညာမျက်စီလို့ဆိုသည်စက်ကုံဥဒ္ဓပါရီညာနာဥဒ္ဓပါရီဟုတ်လားညာလို့လည်းညာမျက်စီလို့လည်းဆိုသည်နောက်ကပညာဥဒ္ဓပါရီအမှန်သိတယ်လို့ညာထိုးရသိတယ်လို့ပညာညာနဲ့ပညာနဲ့အတူတူပါပဲနောက်ကအမှားကိုပယ်ရလို့ဝိဇာအမှန်ကိုယူဆရလားသမာဓိတိအာလောကသမာဓိတိအာလောကဥပ္ပဥအာလောကဥပ္ပသတိအာလောကကြုံနာခန္ဓာအတွင်းကိုညံအလင်းရသွားတဲ့ညံသူလောမိထားပါအဲ့တော့အမှန်ကိုမြင်တော့အမှစင်မနေဘူးလားမနေပါဘူးခင်ဗျာအမှစနာဝိဇာချုပ်မချုပ်မနေပါဘူးခင်ဗျာအသေးကိုအမှန်မြင်နေတော့ဒီအမှန်မြင်တဲ့ညာဘယ်အသေးမျိုးကိုလိုချင်မှာလဲမနေပါဘူးခင်ဗျာမလိုချင်လိုချင်တော့ဗဒနာချုပ်မချုပ်မနေပါဘူးခင်ဗျာဟောဝိဇာဒနာချုပ်မနေဘူးလားမနေပါဘူးခင်ဗျာဘာသစ္စာသိနေပါလိမ့်အကျိုးသစ္စာလားအကြောင်းသစ္စာလားအကြောင်းသမုဒ္ဒေသေသံအကျိုးပေးဦးနာတဲ့တွေ့ကြရှိပါမလားရှိပါဘူးခင်ဗျာ။ဩအပ္ပမရောအမတံဗဒံအပ္ပမရောကိုယ်ခန္ဓာကသက်နေတဲ့ဒလသားပြန်တဲ့တခဏအသေးလေးကိုမြင်ပါမြင်သားကြတော့မြင်ပါဝါတော့ရှုပွားနဲ့ဝိပါဒနာ။အဲကိုယ်အသေးကိုမမိမလို့အတ္တဝိညာဉ်နိုင်သည်အမတံမောတိယမမြင်နေပါဆိုဗဒံရောက်ကြောင်းပဲ။မေကင်ငါးပါးဝါနဲ့မှခိမ့်တော်လို့သို့သည်ပမရောမိသူနာဗဒံပမရောကိုယ်အသေးကိုမေ့လျော်နေခြင်းသည်မေ့တာကအဝိဇ္ဇာဟုတ်လားကိုယ်အသေးကိုမိတ်နေတော့ခင်ဗျားတို့ကအဲ့တော့အသေးကိုမမြင်တော့ပဲကိုအသေးမမြင်လို့သူအာမောအဲမောဟလို့လည်းခေါ်သည်သူတို့နားလည်ထားပါအဲ့တော့မောဟအဝိဇ္ဇာအဝိဇ္ဇာပင်စရာသင်္ခါရသင်္ခါရအဝိဇ္ဇာပင်စရာအဝိဇ္ဇာပင်စရာသင်္ခါရအကောင့်နေလားသေချောင်းနေလားသေချောင်းပါဘုရားသေချောင်းဒီခန္ဓာဖြစ်ချောင်းရလို့လမ်းဆုံးမနေသေးနော်ခန္ဓာရဲ့ခဲတဲ့အတွင်းသားကအိုနာသေးတယ်မပါမလားပါမလားဒါပေမဲ့အိုးကြောင့်မဝိဇ္ဇာပိဇ္ဇာသင်္ခါရသည်အိုးကြောင့်ဝိဇ္ဇာပိဇ္ဇာသင်္ခါရသည်နာကြောင့်ဝိဇ္ဇာပိဇ္ဇာသင်္ခါရပေကြောင့်ဟုတ်လားသောကပတိတေဝဒုက္ခဒေါမနသဥပါယသအကုန်ကြောင့်နေပဲဒီလိုနားလည်ထားပါဒါပြင်းခဲလို့ပမာရောမိသူနာပရပမာရောကိုခန္ဓာကပြတဲ့အသေးကိုမိလို့၍နေရင်သည်ဟုတ်လားမိသူနာသိခြင်းဗရန်အကြောင်းဆိုပဲဒါပြင်းအသေးကိုမိနေဟုတ်လားသိလို့မဆုံးမီအသေးကိုမေ့နေရင်ဟဲ့ခဏခန္ဓာရရကြအောင်ပါကိုခန္ဓာရတာအကောင်းညာလားသေတယ်ရသလားသေတယ်ရပါဗျာသေတယ်ရတာခန္ဓာရတာကသေတယ်ဟုတ်လားနှွေရမှာကဟိုပဲ
哎，人才嘛个拿回，男生嘛个得回。对，第二个，干嘛刚讲么子要不压个压啦？比较你就大概叫努力啦。为啥比较增加那个比较？叫人家比嘞，女伢那个五倍、拿倍、比倍，那他比较没个啦，没你们尊，没那个为啥？为啥比较增加啦？他妈你呀妈喏！你阿妈说了，不都嘛攀登比咱们路，免多比比里比来去的，把我你阿妈路搞的，好不啦？不都嘛攀登比咱们路，免多比比里比来去的，把我你阿妈路搞的，为啥现在看了拉妈呗？为啥比现在看了拉家妈呗？好不啦？家里个地将的，阿将的，地将的，地的没阿妈了，阿妈了，看那些无奈的个宝妈，这老没打吧？阿拉我不骂咯，我这个没聊内情的，好不啦？没准到对劲，不然江苏呗。对的呀，罗，对江苏阿弥陀佛，为啥比较听他罗？对江苏阿弥陀佛，对江苏人对的个，亚嘛对不嘛，拉苏嘛，他个苏啦，他不比较苦的面子个。哎，现在他们伢他们的面个，你有的咱们伢他们的个，阿爸妈罗阿们讲，不然阿爸妈罗，顾客那个们什么比较呢？再看那阿弟里头，面大讲咯，面巴话咯，就话呢，为巴的呢？过这个没没人，没对阿妈比你个要命。我要对焦你，我带他比过。对焦你，包管也对啦。对焦你，包的你，包也嘛你也嘛不都包你。没给包你，你包你比包，好不啦？你包着，他个对焦我别带你那你。对焦你别带人了，对焦看那哑巴么啦？没对焦的包你没要，没哑巴了哑巴啦。啊，老苏的啦，好不啦？阿爸妈的，过去我们没有。阿土爷，你那你的阿门堂没对阿门比你不不，不然要叫走呗。弟弟啊，今朝屋里好来着呢。哎，先罗大明嘞，哎，菩萨菩萨在问多少的？弟弟嘛，多少明嘞？菩萨菩萨在问多少的？哎，都求不一个了。第三礼拜里好来着吧呗？喏，现在就是阿门堂阿爸妈罗阿门堂，不然阿爸妈罗，顾客那什么边，这里在边呢，对个。帮阿爸妈罗，没没没罗，阿对奶奶的，阿没当比，没对阿们比那不，不然要讲错呗。阿对阿都讲对啥？就人家阿买个对啥？阿讲你口里对人家怎么的对啥？好了，那的没对阿妈个，你罗啦对啥？都先录音嘞，对啥里边的阿罗阿没他吧？得努力伢把话把的。哎罗，得努力嘛，就啥吧？我说了，伢来来看那伢来看，阿搞嘛阿没讲呢，好不啦？哎啦。我们南都的那块呢，没有别个人买电笔啥的，喏。李宗仁在江面那么厉害，李宗仁在江面那么厉害，对呀，马爸呗。在江面上呢，对的几倍。李宗仁在江面那么厉害，对呀，马爸呗。彭安吉嘛也做的个子，你那个，哎呀，他天天就来那么厉害，对呀，马爸呗。阿公不拉那比头伢的，挖土的挖的，不拉的挖的，阿公忙当要家里的，那么厉害，对呀，马爸呗。这个不一样嘛，不要掉手老的，先把来我这样，先妈妈过来没听见一段，没得呀，没得呀，得呀，咋办呗？别人家嘛，一直在家了不得，不要掉手老，别人家嘛，一直在家了不得，来家了样，先妈妈里过来没听见一段，没得呀，得呀，咋办呗？当个爸爸是俺们姑爹俺们娘们，咪咪噜噜，过来人偷着咪了，对啥地方都有阿头那段去的，别是个不得，别人家的没得呀，没得呀，得呀，咋办呗？六天节个娃儿在八米前的，七天节个娃儿在八米前的，才九天节个娃儿在八米前的，明年的个培养，六天节个娃儿在八米皮下拉过，大家的个培养在七天节呢个娃儿在，未来的个培养在才九天节个娃儿在，哎，八米前培养先，代表着伢子个培养，伢们的呀，对呀，知道呗？彭干金马缺氧的，有空啊，金马一地方呢，还带兵家金棉巴里，带着我阿龙国王就脑中的呀，米的个，都留着我包茶吧。彭干金马缺氧的，有空啊，金马一地方呢，还带兵家金棉巴里，带着我阿龙国王就脑中的呀，米的个。这尾巴子呢？尾巴子是吧？过看那个三百遍，这是咋变的？这看那阿弟里头，面大叫面巴王修完的尾巴子呢？这路哪里来吧？这阿弟我现在修了尾巴子呢？阿弟我现在修完了。那我对面的谁看见的干嘛？娘奶奶长得那阿丑他爸妈，对面我说阿高伟大，对面对面就看见下乌妈妈后面的，过去了都看那伊的对面没？看那把那把人的，那把人的。这个咱那对面还有没媳妇不啦？是吧？哎，对面还有啊，工资嘛没？这看哪的待遇呢？对家嘛不够的。这看哪的了嘛？工资啥子也没了，就别看哪的个，麻不里吧？不对，阿宝对着娃哟，给娃哟轮流了，立下来了嘛？对嘛啦？对嘛啦？
မထူဝီပြတ်တော့ဝန်းလျှောလိုက်တော့မသေးမလားသေးမလားသေးပါပါဘုရားအဲတေเจ้าတွေကနေတာတွေမဟုတ်ဘူးသူတို့နားလဲထားပါတေမင်းသေးမင်းဆိုတာကိုချစ်လို့ခန္ဓာ၅ပါးသေးသေးမင်း၅ယောက်လောအောင်မေထားပါဟုတ်ဘူးလားဟုတ်ဝန်းလျှောလို့သေးတော့ယူပဲခန္ဓာတတသူတို့နားလဲထားပါနောက်တကခင်ဗျားတို့မစားကောင်းတာမစားပြီးတော့ဝေဒနာခန္ဓာတော့လို့သေးတာနောက်တကဆေးမတော်တော့ပညာခန္ဓာတော့လို့သေးတာမသွားကောင်းတဲ့ရက်ကိုတိုက်တွန်းလို့ဟုတ်လားအသွားမလို့နှက်ဖြားသိပြီးတော့သေးတာကသင်္ခါရခန္ဓာတော့လို့သေးတာကိုယ်စိတ်ကိုယ်မနဲ့လူကျိုးစွချသေးတဲ့ဝိညာဉ်တဲ့ခန္ဓာတော့လို့သေးတာတဲ့ခန္ဓာ၅ပါးသုဒ္ဓသမ၅ယောက်သူတို့နားလည်ထားပါတို့တည်မင်းနဲ့စိတ်ခင်းရတဲ့ခါမှာညံလဲတဲ့တောင်းနေတော့အထုထားပါမှာဒါမို့ခန္ဓာလန်တယ်ခန္ဓာလန်တယ်ခင်ဗျားတို့ကတခဏအသေးလေးတွေအဆက်မပြတ်ဒလဇန်နဲ့ဘယ်တော့တခဏအသေးလဲဆိုတော့ဟုတ်လားရုပ်ခန္ဓာကပြည့်တည်နေတရားတစ်ပြည့်မှလက်ပြည့်တဲ့တစ်ပါးဂရေ9000ကျော်လောက်သေနေသည်အဲ့တော့တခဏအသေးလို့ခေါ်သည်ခဏိကအသေးလို့လည်းခေါ်သည်နံခန္ဓာဘက်ကပြည့်တည်တစ်ပြည့်တရားတစ်ပြည့်လက်ပြည့်တဲ့တစ်ပါးဂရေ3000ကျော်လောက်သေနေသည်တပည့်ခန္ဓာရဲ့လမ်းတွေအမှန်ပြောပါစေတခဏအသေးလေးတွေအဆက်မပြတ်ဒလဇန်နဲ့တဘောအသေးသေးတော့ပတ်နေရောမရောမချင်းမဆုံမဆက်ဒိုင်းနေပြည့်နေခြင်းသည်ယုံနံခန္ဓာတိုင်းရဲ့အလန်းစင်မှမဲ့တဘောပေါ့ကြပါလားမှန်ပါဗျာတခဏအသေးလေးတွေအစမပြတ်ဒလဇာတဘောအသေးသေးတော့ပတ်နေရောမရောမချင်းမဆုံမဆက်ဒိုင်းနေပြည့်နေခြင်းသည်ယုံနံခန္ဓာတိုင်းရဲ့အလန်းစင်မှမဲ့တခဏအသေးလေးတွေအစမပြတ်ဒလဇာတဘောအသေးသေးတော့ပတ်နေရောမရောမချင်းမဆုံမဆက်ဒိုင်းနေပြည့်နေခြင်းသည်ယုံနံခန္ဓာတိုင်းရဲ့အလန်းစင်မှမဲ့ဒါလိုသဘောပေါက်တာပါဒါပေမဲ့ဝိပဿနာဝိပဿနာဆိုတာကိုယ်ခန္ဓာကအစမပြတ်ဒလဇာပြနဲ့တခဏအသေးလေးတွေကိုမြင်သားကြောင်မြင်ပါအောင်ရှုပွားနေဝိပဿနာမှန်ပါဗျာဒီပြခဲကိုယ်ခန္ဓာကအစမပြတ်ဒလဇာပြနဲ့တခဏအသေးလေးကိုမြင်နေကြယောဂီပုဂ္ဂိုလ်များကတကယ်သေပေါက်သေပေါက်ရောက်တဲ့ခါကျတော့တုံလုံးစရာရှိပါအောင်မယ်လားမှန်ပါဗျာအဲငါအမြင်ရိုးနေပြီအခုမှသေလိုက်မလို့ငါလာဖျက်ချောက်မနေနဲ့မင်းတသေးသေးဆိုငါမြင်ဘူးလားဗျတို့တရားတစ်ခါမှခင်ဗျားတို့အာထုတ်တိုင်းချင်းမြင်မှုအောင်အာထုတ်တယ်မရှိပါဘူးကငါမှဖြေရလေချင်းငါမှဖြေရလေချင်းဆိုတော့ကဟုတ်လားဒီယောဂနဲ့ငါတို့ဒီတောင်မှကြောမထိုင်နိုင်တော့ပရိဒေဝဟုတ်လားကိုဆင်းရဲတဲ့ဒုက္ခသိဆင်းရဲတဲ့ဒေါမနတာကိုကျိုးနေပြီထင်ပါရဲ့ဆိုဥပါယတာဒါတော့အာသဝတရားတွေဘာတရားတွေအာသဝတရားတွေအာသဝကဘုံဘွားထဲမှာမြုပ်အောင်မြုပ်အောင်လဲနေတဲ့တရားအာသဝလို့ခေါ်သည်ဘုံဘွားထဲမှာမြုပ်အောင်မြုပ်အောင်လဲနေတဲ့တရားကိုအာသဝလို့ခေါ်သည်အာသဝသမှုရအဝိဒ္ဓသမှုရအာသဝသမှုရအဝိဒ္ဓသမှုရအဝိဒ္ဓပစ္စယသင်္ခါရဟောတေကြောင့်နေကဘောပြန်ပါပြီဘာကြောင့်နေဘောပြန်ပြီအဲအဲ့ဒါတရားလွတ်လွတ်ငှက်တောင်းကြည့်ဖြစ်တဲ့ပုဂ္ဂိုလ်များတရားမလွတ်တဲ့ပုဂ္ဂိုလ်များတော့ကဲတလောက်ပြပန်းกว่าကြည့်နေလိုက်ဘာတွေပြမလဲအသေးတွေပြမှာဘာတွေပြမလဲအသေးပြမှာဒါပေကိုယ်ခန္ဓာကပြတာကအသေးရှုတဲ့ညာကအနေအဘေကိုရှင်နေရှိတာဝိပါဒနာဟုတ်ဘူးလားဒီအာသောရတွေချုပ်မနေဘူးလားချုပ်နေပါဘူးခင်ဗျာအဲဒါပြအာသောရတွေချုပ်နေအဝိဇ္ဇာကိုကျေစုပြုနိုင်ပါအောင်မလားသင်္ခါရကံမြောက်စေလိုပါမလားမလိုပါဘူးခင်ဗျာတိเจ้าနေနေဘူးလားနေပါခင်ဗျာတိเจ้าနေမှာမဖြစ်တော့ဘူးနဲ့အသေးလေးတွေပေါ်ရရှိပါမလားရှိပါဘူးခင်ဗျာသစ္စာလေးပါးတည်းကဘလို့အာထုတ်ရတယ်ဒါမှမဟုတ်ခင်ဗျားတို့ကိုယ်ခန္ဓာကဆံပြက်ဒလဇာပြတခဏအသေးလေးတွေကိုမြင်သားကြောင်မြင်ပါဝါအောင်ရှုပါတယ်ဝိပါဒနာဟုတ်လားအသေးကိုမြင်နေရဆိုတော့တဘွားအသေးဘိန်းနဲ့ရင်ဆိုင်တွေ့ရတဲ့ကဒီညာကဘလို့လို့တုံလို့เสียရှိတော့မတယ်လေဒီလိုနားလဲတာပါနောက်တကအာမောဟညာจิตံအောင်အာထဝါမဝိပဿနာပညာမဲ့ခင်နှစ်ပါးမှာတမာတိညာအာမောဟညာကိုခေါ်သည်အာမောဟညာจิตံအာထုဒါလေးလေးမောဟဘိမနှိမ့်သက်နိုင်လေးလေးဒီလိုမှအာထုတဲ့ချက်မရှိရမရှိကြပါဘူးကမောဟဘိသိရင်ကြည့်ရင်မေ့မီကြည့်ရင်မေ့မီမေ့လို့မကမဲ့တငယ်ပြန်မီမေလိုမကမေ့ရင်မေ့ရပါဘုရားအဲဒါမှသူတော်ကောင်းတရားဝါသနာမပါဘူးဆိုတဲ့ပုဂ္ဂိုလ်များတင်ငယ်ပြန်ရင်ညလို့လားမသိဘူးနော်မှန်ပါဘုရားတင်ငယ်ပြန်တဲ့ပုဂ္ဂိုလ်တွေလူအိုလူမေ့နေတွေ့ဘူးကြပါသလားတွေ့ဘူးမှာပါဒါဝိပဿနာဉာဏ်ကျင့်နေလို့မှန်ပါဟုတ်ဗလားသီလတမာတိသီလတမာတိတော့လည်းမရဘူးနော်မှန်ပါဒီလိုနားလည်ထားပါစာတတ်သေးပြည့်စစ်မတတ်သေးပြည့်စစ်အာမောဉာဏ်ဝိပဿနာလို့အပ်ထုအထုတဲ့ချက်မရှိခဲ့ပါဘူးကဟုတ်ဗလားအသက်ရွယ်ကြီးတိုင်းမေ့ပြီမီလိုမကမေ့ရင်တငယ်ပြန်ပြီဒါလို့နားလဲထားပါဘုန်းကြီးသခိုင်းတော်ရောကတိလချင်းကြီးတပါတန်ဝေကရစရာကောင်းလိုက်တာတကယ်သူတော်ကောင်းကြီးပဲဗမာပြည်တိလရင်လောကမှာပထမကျော်အောင်တာသူပထမဆုံးအော်တာအောင်တာပဲဘွဲ့တွေပဲမပြောပြရစရာကြောင်းတွေပဲမပြောပြရစရာ
这个都是讲嘛一呗。明天某人过了你冲浪呢，你来那个这边的沙茶呢，他还都录个，还在过在桥嘛冲浪嘞。等你融入你，美美摇摇机，都哦老街边的，挨这边的呀，你看别人么摇着嘞，别扭嘞，不如咱这米嘞。哎，老弟，把给咱拉来嘞，都是美人美女啦。都差不多了，苦追他嘞，我爸妈妈追家的不，都是没啦，真的拢没多啦，没我们讲不，既然这个都是讲嘛一呗，都是的，朋友最近那个，哎，准备到那边去了，一把嘞，都是呗，哎，都这都现在我教嘞，没有啦呗，哎，都是，哎，都，开会都等你们别人家吧，没没没得，没没得你们，留给你家不？我那爸爸来阿头，我那爸爸来阿头。他不要阿妹子，弟弟阿里阿都是侬不要过来咪打那阿妹他个啦，他路哪里他吧？这弟弟阿个哩，卡阿个个抱着弟阿哩牛啦，不要阿都嘛不跟的，打那人中间帮忙追阿哩牛啦，打那帮忙弟弟那咪叫过来的，打那路弟弟抱来的呀，这边打那路弟弟抱来的，尾巴那路阿都人家尾巴木啊，卡那拉打那人就位，娘打那把那边。都是我抱他吧，他们没有把他抱着把他皮干了呢。看到阿爷养些真正的家呢，好不啦？没没个真没下的不，没没有呢。我这个女的，这里他们多大的不？都是哪里他吧？他们不是嘛？是我嘛？跑不赢么？老板那边被打不？多少是多少那边？我也，莫汉那边这里他，被雷崩被雷崩那个，姑爷看到看那个给你大哥脾气的，被雷崩对。别不要别来的妈妈别来帮助你找他了同样没去吧不别来帮助你找不看那个不拿看出来的给你那个地上对不对别来帮助你找给你那个对不对对的话你别有没收入心别来帮助你找妈妈找妈妈他不要安慰不别别来找你先答应别来帮助你看看别来找你别来帮助你找对不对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 朋友好像说我的第三点没有太多了哪家不如太多了阿头不服阿头不满的陪你的妈对不对妈不挂了既然看到了这外阿头他的这外哪家他的妈怎么说路对不对朋友好的第三没有的太多了哪家不如太多了阿头不满的陪你的妈对不对妈不对特别可是可是你妈的个阿家妈是不对了哎呀人家的人那边回去把阿家是没得了哎，路咋长的？咪阿姨喏，哎，路咋拉的？咪阿姨，人家都听着，那平阿可以的，不话表个人，好不啦？不如人个里头个，不是妈妈生命下白过，不如人个里头，为你把你个别中断你啦，为你把你个别培养不大家的皮，跟你们免的皮，好没他吧？对不？看到，哎呦，没得跟娃娃的，对人别多没留的，对皮个啦，乱皮个啦，就他别没得家办呢。当着他妈的看嘛没皮了，都是光屁股了，就他那卡，底部还没了，底底也没压不住，熬没压嘛喏。哎，人弄个底部了，都落不下来，没有底的卡压不赢。不要的时候，这就打那白嘛，过八多个皮包，哭着白打那嘛来没八，白偏那嘛来过没来开。好不啦，我们那白底的，你这点看没你皮的个啦？哎，白里边明年应该在你家个了，皮肉皮个了，落不下来，都表家没得嘞。你都是光的阿土奶奶哩，不话呀，道理哩。都是往里阿头那里跑，阿家道理哩，好不啦？奶奶就在奶奶面前打呗，娘娘就在娘娘面前打呗。都是往里阿小奶奶妈妈去在路，阿娘老农在在路。这老几路公司姑丈阿拉嘛，公司老娃阿拉嘛，娘老娃阿拉喏，娘妈妈的，小妈妈的，娘老娃阿拉。阿小奶奶那没有事的哩，都是往里阿个小奶奶妈妈去，阿娘老农在在路。这家的里头，路子把他了，都不包管人，人家车大皮包，人家车大皮包。我地路这家的地沟头来看嘛，路大马路看嘛，开人的嘛，大马路路开人的嘛，奥美呢？偏过了面就好差来哒。哎，罗的这家的，好家伙，送我的，谁家的妈咪呢？路，哎，都七七毛包呢，谁家的？谁家的妈咪皮个八毛瓜？美国好多好卖，咱们七七毛包呢不？那那我银花烂呢，吃冻牙头没？你那银花烂呢，吃冻牙头没？你那个银花我烂了，吃冻了都没。啊，你这呀，你这没买的没钱，你这臭没。那时候嘛，没买的，第三天后边买的，他要挨着看来挂嘞。他看这娃的卡的，哦，第三没的，第六没送不。
ตัวลองไปท่าบ้าที่ว่างารู้หรือเปล่าเราตีกันจับไปแล้วทุยเองโอ้พยาดินตุนจะสู้จะได้มาเอาละอายุเว็บของเราตลอดยังไงพี่โซเว่แต่อายุพี่เดี๋ยวบอกว่าเนาะอายุพี่เดี๋ยวบอกว่าพยาดินตุนจะสู้จะอายุเว็บของเราอายุเว็บของเราตลอดยังไงเนาะอายุบ่งเงยบ่งเงยจับพี่โซเว่วิบงเราดองเราเนี่ยนี่แหละตัวอาของมันจอมยาของเดียวเด็ดเหมือนเลี้ยเราเดี๋ยวมาจองเที่ยวยาวเดี๋ยวเซเว่เลี้ยเราเปลี่ยนที่มันจองยูเปลี่ยนยาวเดี๋ยวเซเว่ถ้าพี่อาจะสู้เนี่ยจะสู้ยากพี่อาจะสู้สู้แล้วเขามีอันตรายเด็กก็มาจะสู้บ่นดีเขาบอกว่าอันตรายก็คือลูเรียแต่สู้กับเด็กก็ถือว่าอันตรายเด็กก็ลูกคนดีไอ้ที่อันตรายก็มีชาวเด็กก็อันตรายเด็กก็อันตรายเลี้ยก็มาก็กระบาดคู่เนี่ยมาก็กระบาดคู่ส่วนใหญ่กูปงก็ได้อยู่บ่าวเนี่ยบ้ามั้ยล่ะเออถ้าอายุผิดแต่บัวคุยผิดแต่บัวนัวผิดแต่บัวถูกป่ะมูผิดแต่บัวลูผิดแต่บัวเอจ้วยผิดแต่บัวสิ้นผิดแต่บัวมิ้นผิดแต่บัวตีก็หลุจักได้อายุปูท่าไม่ได้วิบงลาตองหลอกอายุရှိတဲ့บัวได้อายุไม่ရှိတဲ့บัวอภิเษกก็โบมะได้ဆိုပဲชะโดตีโดเหมี่ยวโดจุโดเป้จี้โดถูกป่ะป่วยตื้อโบมะชะบงนี่ด้วยบลุอายุရှိไม่ได้เลยยีโบยีมะได้บลุโลอายุရှိไม่ได้เลยไอ้นี่บัวได้โบผิดมะได้ဆိုပဲเดี๋ยวตีบ้าว่าจะบ่าโดตีบ้าว่าจะบ่าโดหอบล่ะตีบ้าว่าแลว่าจะบ่าตีบ้าป่วยเนี่ยก็เลยเปียวเปียวป้าเลยกูมาอติไม่รู้ด้วยเว้ยนะกูมาอเปลิบะเปเสมียาด้วยเว้ยเนี่ยไอ้เปียวป้านี่แหละช่อยาครับอติไม่รู้ด้วยเว้ยเนี่ยอเปลิบะอเปลิบะญาซอดุไม่รู้ด้วยเว้ยเนี่ยเปียวเนี่ยอะล่ะเปียวราหมูตีบ้าป่วยน่ะครับทุรุโซบ่ปอกทาบ่าครับพุ้งเนี่ยกว่านิดๆนันดาฮ้อไล่เลยไม่เอาไม่เน่ครับหอบล่ะแค่เนี่ยไม่ดอยินพยายามแก่เนเนี่ยยောက်เป็นกูยูเนี่ยไม่สู้รู้ครับตรุน้าเลยถ้าว่าดํายัดแต่บัวนี่กูตึกตายามนี่ยันเนี่ยตรุก็ลงมาอเมียเผ่อยูซาไปจ้ะครับแต่ดีขานายี้ไม่ต้องดัดด้วยแหละอเปเปตินนายนี่ต้องดัดด้วยแหละกูมาเมซี่อเมียยามีครับดําไม่ต้องดัดละเบ้ต้องดัดด้วยแหละซี้ทีนี้คือป้าเนี่ยแต่กูมาป้าบ่กูป้าบ่อํานาญเยมจิไปกูล่ะไม่ได้ครับตรุน้าเลยถ้าว่าเดี๋ยวอะต้องชะแต่บัวเค้าเนี่ยไปไหนญาบาสิครับผู้นี้เลยไปก็จูซาปะไม่ได้จะบาเนครับโลกุตระลงมาลงนี่ลกิโลมามะโดนี่ลงชินะลงเลยนะตมุติยะติสาผิดะอลุจิเลยเว้ยครับกุกุโกก็ฉิจะละปกโกฤโกฉิดะกะตันนาอจิเยฉิดะกะอุปาทานซวยซวนลั้นฉิดะอุปาทานโนขอสิตรอกฉิดะขันธาอยู่ลุออกตัวมาจะเสบลุจิตุตุตุจิญญาผิดเสบกุตวะกุตวะมะช่องนะปุจจาดอหุบล่ะอัฏฐะเมรวะกามะบวะย่อมมากะอเปรีบาลั่นโซมากะโอนาเตเบลุบิระเบลุลุบิระกองเน่จ้ะเหรอแม่เดเลยกองเน่ครับพี่ลกุตระอลุมาล้วยิลกิลุลุขึ้นน่ะลุบายอมมาผอกว่านี่ดิผิดิซี้เยซี้จีเบลุนี่ดิผิดิหุบล่ะงวยรู้เบปิซานี่ดิผิดิลุขึ้นน่ะลุบาลุเลยเนี่ยตมุเรติซาผิดะลุจีเดเบตมุเรติซาอกองล่ะเตจองนี่เบล่ะไม่ใช่ครับพี่ลตมุเรติซาทำเนี่ยทุกข์ติซาดิจูบิมาบ่เบลุน้าเลยทาบาธรรมโหตูระกองลุงามะลุบาเบเนี่ยซื้ออาอาเนี่ยอะหมานี่ดาเบအလကားနဲ့လည်းအမှားနေတာပဲဟုတ်ပါဘူးဗျာ။ဒါမှမှန်ကန်ပြီးတော့ဘယ်လိုနေရမလဲသရောင်တရားနဲ့နေဘယ်လိုနေရမလဲသရောင်တရားနဲ့နေပါဘူးဗျာ။အဲသူတရားကြီးအာထုတ်စီခြင်းတော့ဒီလောက်ကြီးခဏတော့ပြောတယ်မအောင်မင်းနေဟုတ်ပါလားဒါမှကိုယ်ကတည်းမဲ့ညံအပေလီပါကတည်းမဲ့ပါလေဒီညံမဲ့ဟုတ်ပါဘူး။ဦးနာသီလောနေပေါင်းသကားဟုတ်လားအရောက်ပို့ဆွမ်းမှလည်းဒီညံမဲ့ဒါပေမဲ့အတ္တကြီးအတ္တနောနာတော့ဒီညံကိုဆိုထားတာဒီပိဿ340ခန္ဓာကိုယ်ကြီးအာကိုတယ်လို့အပုပ်ပွားကြီးပဲဖြစ်သွားမှာပေါ့ဟုတ်ဗလားဘာဝအာကိုရမလဲခန္ဓာတွေကအတွင်းသားကိုအမှန်မြင်တဲ့ဉာဏ်ဒီဉာဏ်ဒီအပေလေးပါးကကဲတင်မဲ့ဉာဏ်ဟိုနာသိလို့နေပေါင်းကအရောက်ပူသားမဲ့ဉာဏ်ဒါအဲ့တော့အတ္တကြီးအတ္တတော်အတ္တနောနာထောလို့ခေါ်သည်အတ္တကြီးအတ္တဧဝမိမိကိုယ်ကိုယ်ဒီလမ်းမိမိကိုယ်နဲ့အထုတဲ့သူတို့ကောဉာဏ်ဒီလမ်းအတ္တနောနာတော့မိမိကိုယ်ကိုယ်ရအစ်စ်ဖြစ်ဒါလို့ပေါက်ထားပါဒါမနေ့ကကြံနေတဲ့ဒုက္ခသဗီလနာရောတတဝါညာတမပဲအမျက်နေတဲ့တဲ့သဘောဒါအသေးကိုဒီနေ့အရင်တည်ပြီးလာပြောလိုက်တာပဲနော်မှန်ပါပါဘုရားအဲ့တော့မနေ့ကဦးဘေးနေသက်ဘုံလေးနာဘေးရသက်ဘုံလေးဟုတ်ဘူးလားသိရောမှလမ်းဆုံးပါဆိုတော့ခုဒီလောက်ဘုံကကြီးမတဲ့ဘုရားကိုရမကြီးတော့မှမနေ့ကသေးရတာပဲမှန်ပါဒီညုံတဲ့သက်တိုင်းမင်းလည်းမနေ့ကသေးရတာပဲသူတို့ကောင်တမျိုးမှလွဲ့ပြေလေကျုံတရင်စေချမင်းနဲ့ဖြစ်မှုလားဗာဘီနာမင်းစေချမင်းမြန်မာမင်းနဲ့ဖြစ်မှုလားဗာဘီသူတို့ကောင်တမျိုးမှလွဲ့၍ဟုတ်ဘူးလားမဖြစ်ဘူးတော့ဘာမရှိအပေလေးပါးမှအမြဲတမ်းအင်္ဂါသဘောလေးနေကြဘူးလားဗာဘီ
เนี่ยตั้งแต่เรามาแต่ข้ามาไม่พิบัติตัวเราคงสุดแบบไปดูเลยกูใช้บุกบุกเช่นไหนมีเดียวตุ้มยาเช่นเดียมามามุนอ๋อกูใช้บุกบุกเช่นไหนมีจุดใดยามไหนค่ะแล้วตุ้มยาตาดูคนละวังมันอยู่จับบ้านเนี่ยกูตาดูคนนั้นเราจุดใดจับบ้านแต่บอกก็เบาใจละแต่ตุ้มยาเป็นจะไปลามาส่งยาดีเนี่ยกูยันเนี่ยก็ต้องใช้ละบาดีแล้วพยาสุมาสุกันยันใจดีอารุ่ยแล้วพยาสุมาสุระตางนารดีเบลุบกุธามาดีปัญญาเชื่อมละขันธ์เอาอามันดีเรียนขันธ์เอาอามันดีเรียนฮู้ปะมวยราคาดาดีนี่ราคาจราดาดีตีราคาสุดีแต่พอตะขันธ์นับเป็นเบี้ยวบาสินมวยเรียนนี่เรียนตีเรียนตะขันธ์ขันธ์นับเป็นเบี้ยวบาสุยังอุบัติเป็นพิจิเบเบดูดอนดีวะเมียดีวะดีจ้าบิดาดีวะเมียดีวะรอแค่ขานาตัวขานาเบี้ยวเนี่ยผิดเบี้ยชูเรียนยังไงแม่ดีแม่เก่งยังดูได้ยังถ้าแม่เก่งยังว่าเคยเก่งยังละผิดเบี้ยมีอย่างอัดถูกดีอยู่ไหมละผู้ฟังเบี้ยวละจ้าใจละเพราะนอกจากเบี้ยวมีจ้าใจละไอ้ยังจ้าเลยยุ่งนั่นเลยไปเอาตัวชูเบี้ยตัวบีเวลงเอวีตีจีเอวีเจ็ดทีตัวบีเมียรู้ละไม่เมียรู้ละโอ้ไอ้ยังจ้าเลยยุ่งนั่นเลยไม่ชีวะในใจพูดละตรีทับแล้วสิ่งนั้นได้เนี่ยแม่กาตัวเราบ่าวทับอ่ะเขยยิ่งมาบุญอ๋อใครในยุคนั้นที่ทับแล้วกาชีบ่าวมาละไปเอาไปเอาบ่าวเลยเออรำมีรำมีนะบ่ตัวน่าเลยทับอ่ะตัวสกัดคนนั้นตัวจ้าดีเด็ดเช่นนั้นเช่เขาบอกเลยตัวมีอะไรมาหมดด่าวจ้าดีเสียใจตัวจริงเขาบอกเลยคือพี่เบี้ยบังเสียใจเราพี่มันตัวไปอยู่ละแต่เช้าเลยตรีทามีอะไรขนาดรู้ยอดาวดาดันดีวีอาบดันอุระยาเบียนอีกันดีวีดันดีวีอาบดันอุระยาเบียนพี่เบียนเนี่ยพี่ไม่มีมาเบ้ไม่มีใครเอาวิดากลามาเนาะไม่มีนักเอาวิดาจีดีบีมากระเด็นขาละพี่เบียนเนี่ยพี่ไม่มีมาเบ้เดียอาเดชีดีเดียดพี่เบียนเนี่ยยุคนี้นั่งอามามีนัดเดียนี่เดียวเดียดามีนัดชีอาโลเดชสามีนัดชีอาโลโลกาลุยาข้ามีนัดดีมีนัดบูรามีไม่งงดีแต่เราไม่ทับอ่ะด้วยอันเดียดอันเดียดยาดองชีเนี่ยตามบุ้มชีข้างในด้วยเราเช็คกันก่อนมันยันเนี่ยมาเชื่อเงินมีนายอะไรก็ตามบุ้มไม่เปล่าเนี่ยเดี๋ยวสูบไปเนี่ยดาบโอ้ด้วยจังเลยเปิดตาทับไปเท่าไรนั่นเลยไม่ได้ยังไม่มีนี่บ้านละดินยังก็ทับบุ้มตัวบ้านนี้ทะลุน่าเลยทับอ่ะตามบุ้มทุกข์กับตาบิดาเนาะแต่ดูว่าเนี่ยเดี๋ยวไปอันเนี่ยนี่เดี๋ยวเดี๋ยวจะบอกพี่เป็นอะไรนี่เดี๋ยดีตีเป็นอะไรนี่เปียดันเนี่ยตีดันเนี่ยนิสานเนี่ยดูดูไปเนาะเปียดูแลเปียวบ้านิสานจะดูแลเปียวบ้าตีดูแลเปียวบ้าอะไรขนาดรู้มรณะยันน้ำไม่ดีเจ้เว้มวยลายันตีอามาเว้พี่ลายันตีอามาเว้ทุกโตมวยลายเด็กกะลีลีพับพี่รู้ตีอะไรด้วยสระบยารีนิสเดลูพานิสเดลูสระบยารีนิสเดลูพี่สระบยารีก็เลยทั้งพี่มันเปียไม่ใช่นิสเดไม่สระบยารีมันตีไม่ใช่นิสเดไม่สระบยารีทีนี้สระบยาดีเขาไม่จุดเลยตีมินุมันพี่ว่าเบื่อละแต่ตีมินเบื่อง่ายเขาไม่อยู่ละไม่ตีจริงหรอตีมินเขาจุดอะไรแบบปกติตีรู้มาหลังหัวละอัจฉริยะตบาวาเบล่ะไม่ตีจริงหรอง่ายเองตีมินเขาไม่จุดอะไรแบบปกติตีรู้มาหลังหัวละดีเอาละอัจฉริยะตบาวาเบล่ะเดี๋ยวน่าเลยนะว่าเอาละตีมินเขาจุดอะไรปกติปรุมามัตตละตีมาเวปรุมามัตตละตีมาเวย่าเถอะขันเนี่ยขันเนี่ยรู้จุดรู้ฐานะก็รู้เนบูขันะสภาวะก็รู้เตบูแต่เนบูอ่ะมีอ่ะเตบูอ่ะเตชาบีดาเนบูอ่ะรอเตบูอ่ะรอเตงารู้อ่ะสุยမျိုးสุยမျိုးကြီးกว่าตริမျိုးเตจမျိုးอ่ะจวามเนี่ยเนี่ยอกုံอะเตမျိုးฤบาမျိုးฤอะเตမျိုးฤครับอะเตမျိုးฤจินเลยเนี่ยตันตระรู้ขอดีอติမျိုးတွေကျင်လျာဌာနကိုတန်တရာလို့ခေါ်သည်ဟုတ်လားမတိယမပြိနေပါရောက်သွားရဲ့ပုဂ္ဂိုလ်ကိုအရိယာလို့ခေါ်သည်တပည့်ခဲကျွတ်တွေတွေသည်အတိနေပေထဲမှာတိတယ်တွေပိုက်ပြီးကြလားဟုတ်လားတိရွာလဲနေကြပါလဲလဲနေခြင်းကြပါတော့နဲ့အတိမျိုးလေယူမုံပေးကြပါအမျိုးယူကမကောင်းဘူးစဉ်းစားကြည့်လေကိုယ်စဉ်းသက်လာတဲ့ဘိုးတွေဘွားတွေဘယ်ရောက်ကုန်မလဲဘာဖြစ်လို့ဒီကြရပဲနေတယ်လို့ဘောတည်တည်ပြီးတဲ့ဘိုးဘွားပြီးမှဆင်းသက်တယ်ခမဲကျုပ်တို့ကြာတော့မှမတည်ခြင်းမောက်ဆိုတော့သဘာဝကြပါမလားကြပါပါဘုရားအမျိုးယူကအတိမျိုးတွေ
တော့ဘုရားကိုယ်တော်မြတ်ကြီးများရဲ့ဘုရားကိုယ်တော်မြတ်ရဟန္တာကိုယ်တော်မြတ်ကြီးပါဘာဖြစ်လို့ဒီအသေးသေးကိုစွန့်ပြီးတော့ကာလာမတရားမှပြင်းနေပါတော့ကြောက်သွားကြပါဒါပါလေဒီဘာဝပါကြလို့ဘာဘာဝပါကြလို့ဒီပြင်ငါတို့တွေဘာဖြစ်လို့အသေးမဆုံးကြသေးတာပါလေဒီဘာဘဝကြသေးလို့တိတ္တဇာတရားတိတ္တာဒီဘာဝအောင်သိပြီတဲ့တရားတိတ္တဇာတရားလို့ခေါ်သည်ဒီလိုသဘောပေါက်တာပါတို့ဘုရားကိုယ်တော်မြတ်ကြီးဒီအိုဘေးနာဘေးတည်ပြီးနေတာလောကထဲမှာမရှိပါဘူးငါတို့ဘုရားတွေတဆူမပွင့်တာမလို့ဆိုပဲဒါဘုရားရင်ဟောသည်ဒီအိုနာတိဒုက္ခတိတာဒီအိုဘေးနာဘေးတည်ပြီးနေတာလောကထဲမှာမရှိပါဘူးငါတို့ဘုရားတွေတဆူမပွင့်တာမလို့ဆိုပဲသဘောကပေါက်ကြလားမှန်ပါဗျာဒီအိုဘေးနာဘေးတည်ပြီးနေလောကထဲမှာမရှိပါဘူးငါတို့ဘုရားတွေတဆူမပွင့်တာမလို့ဆိုပဲဒါပေမဲ့ဘုရားတွေဘာဖြစ်လို့ပွင့်နေတယ်လဲအိုနာဒီဝောကလည်းမှာတန်တရာမဆုံးကြတယ်ဒီပေသားမီးတို့မိုးရမနာရမသိရမီးပြီးနေပါရောကဲတင်ခြင်းလုံးလို့သို့သောဘုရားကထမ်းမတော့ခေါ်မသွားနိုင်လက်ကဆွဲတော့ခေါ်မသွားနိုင်နီးပေးရုံမျှပဲတဲ့မသိရမပြီးနေပါရောကြောင့်လက်တခြားပါလားမဲ့ကင်ခြင်းတစ်မျိုးတည်းပဲလားမဲ့ကင်ခြင်းတစ်မျိုးပါဘုရားအဲ့ဒီမဲ့ကင်ခြင်းကိုဝိပဿနာလို့ခေါ်သည်ခင်ဗျားတို့ခဏနေအားထုတ်ကြတော့လေဟုတ်ပါလားဝီရိယမရောပါနဲ့တမဝါယမမဲ့ကင်တတိမပေါ့ပါသည်နဲ့တမသတိမဲ့ခင်စိတ်အောင်တပါအချမသွားပါသည်နဲ့တမသမารိမဲ့ခင်ဒီပေဝင်နေသည်ထွက်နေသည်အလုတ်ကလေးအထုတ်လက်တာသည်တမာရိမဲ့ခင်တော့ရမနေကြဘူးလားမရပါဘူးအဲတမာရိမဲ့ခင်တော့တမထလို့ခေါ်သည်ပြီးမှခန္ဓာတွေညံသွင်းကြီးတော့ခန္ဓာကဘယ်သဘောတွေပြောနေပါလဲဘယ်ပုံစံတွေပြနေပါလဲဘယ်လူတွေသိုးနေပါလဲဘာတွေဖြစ်နေပါလဲခန္ဓာတွေညံသွင်းမှာကြံစည်နေတာတွေးတော့နေတာတမသင်္ကပ္ပမဲ့ခင်လို့ခေါ်သည်ဟုတ်လားခန္ဓာနဲ့မြဲမြဲမြဲပြောင်းမြဲပြောင်းပြက်မြဲပြက်ကြံစီတော့မြဲတာတွေ့မလားမမြဲတာတွေ့မလားမမြဲတာပါဗျာ။အော်မမြဲပြက်စီနေပါလို့ဆုံးဖြတ်ချက်ချတာကတမာတိသိမဲ့ခင်ဆုံးဖြတ်ချက်ချတာကတမာတိသိမဲ့ခင်ပါဗျာ။ဒါပေမဲ့တမာတိနဲ့တမသင်္ကပ္ပပညာမဲ့ခင်တပါးဝိရိယရဲ့တတိယတမာတိရဲ့ပြင်တမာတိမဲ့ခင်သုံးပါတမာတိမဲ့ခင်သုံးပါကတမထပညာမဲ့ခင်တပါးဝိပဿနာတမထဝိပဿနာသုံးမသွားသေးဘူးလားဒါဖြင့်ခပဲကိုလို့ရတဲ့လူကညောင်းညာပင်မနာကဘလို့မှသာမဖွဲ့တော့ဘူးနော်ရလိုက်တဲ့အမြတ်တွေကအပေလေးပါလက်သင်္ကန်းရှင်ကပြသတဲ့ညံမဟုတ်မနာမသိတဲ့နိဗ္ဗာန်ရောက်လဲပို့ဆွားနေတဲ့ညံဒီညံလေးကျိုးသားတယ်လို့ဘုရားကိုယ်တိုင်သာတော်မူထားခဲ့ပါပြီသင်္ကန်းတို့ရဲ့အနတ်မလက်ကအနတ်မလက်ကသံသရာမှာအနတ်မလက်ကသံသရာမှာဒါနတွေပြုခဲ့ရတဲ့ဒီညံလေးအထုံနေဖို့အထောက်ပံသီလတွေဆောက်တည်ရတဲ့ဒီညံလေးအထုံနေဖို့ဒီညံလမ်းကြောင်ရောက်လာနေဖို့အထောက်ပံသမထဘာဝနာကြိုးစားကြတယ်။ဒီညာလေးအာရုံနဲ့အကူကြီးဒီလိုအောင်မိထားပါဒါပေမဲ့ဒါနာသီလသမထတရားတော့တာနာပါမှလည်းရှိတဲ့တရားတွေတာနာတွေမှလည်းသိပင်းတဲ့တရားတွေဒီဝိပဿနာတရားတော့တာနာပါမှဒေသမှာမကြဘူးတရားတာနာတွေမှသိတံပေါ်လဲတဲ့တရားဝိပဿနာတရားဝိပဿနာလည်းဘာဖြစ်လို့ဝိပဿနာဖြစ်ဥနာသေးကအမြင်ရှင်လို့ဝိပဿနာဖြစ်ဥနာသေးတခြားလားဖြစ်ပြက်ဖဲလားနော်ကဖြစ်လာတဲ့တရားလေးဘာဖြစ်လို့ပြရလဲဆိုရင်သရာပြာရီနေစလို့ဒီလိုနားလေတာပါဟုတ်လားဒုသောသောနေဘဝမေယာသေဘဝသေကြပြီလားနေဘဝမေယာသေဘဝတော့ဒီညာအမရဘာဖြစ်မလဲဒီညာအမရမင်းတို့သေလို့မဆုံးဘူးပေါ့သေမင်းရဲ့ခဲဓာောက်လေခံတွေကိုသေမင်းရဲ့ဓာောက်လေခံတွေတရားမင်းလဲသေမင်းရဲ့ဓာောက်လေခံမြန်မာမင်းလဲမြန်မာမင်းလဲသေမင်းရဲ့ဓာောက်လေခံမသေးတဲ့တတော်မှာမရှိတာကိုဘယ်လိုမေ့တာပါခင်ဗျားလောကီစိတ်ဂုံသိန်းတွေဆိုတာအပေထောင်ချောက်ကြီးတွေနော်လောကီစိတ်ဂုံသိန်းဆိုတာအပေထောင်ချောက်ကြီးတွေဘာကြီးတွေအပေထောင်ချောက်ကြီးတွေသိပြီလားခင်ဗျားတို့တောင်းတတာနဲ့ကျူးစာပန်တာဟုတ်လားအားဆိုင်ပြီလားအစွမ်းပြရှာဖွေးမနေကြနဲ့ခင်ဗျားတတိပဲဖြစ်တတိပြမှာသိုးတာဘုံညာတတိပြမှာသိုးလို့ဟောနေတာမဟုတ်ဘူးနော်မသိဘွားကသေရင်ပဲသွားမဆိုးလို့သူတော်ကညာအရင်မှတောင်းနေနေမဆိုးလို့ဒါပါတဲ့နဲ့တာနာတွင်သာဗုဒ္ဓဘာသာမှာကဟုတ်လားသူတော်ကဖြစ်ဖို့ဒီနံပါတ်၄အရေးသူတော်ကဖြစ်ဖို့ရေနံပါတ်၄အရေးသူတော်ကဖြစ်ဖို့ရေနံပါတ်၃သူတော်ကဖြစ်ဖို့တော့အရေးကြီးတာအခြားမရေးပြန်လာတဲ့အကုန်ဖြစ်ဖူးပြီးသားတွေကိုတော့ပုထုဇဉ်ပုထုဇဉ်အပေလေးပါးနဲ့သေကန့်ရှင်ကမှပြတ်သေးတဲ့ပုဂ္ဂိုလ်တို့ပုထုဇဉ်တို့ခေါ်သည်တနည်းပြန်အပေဝင်ရမြေတို့ပုထုဇဉ်တို့ခေါ်သည်အပေဝေယံပြည့်တွေကိုဘုရားပါပါဘုရားအဲအပေဝေယံပြည့်တွေပုထုဇဉ်ကတိတက်နေလို့ဗြဟ္မာပြည့်ဗြဟ္မာပြည့်တက်နေပါဗြဟ္မာပြည့်မှာနေခင်းတဲ့တဝံဝဲသေးချင်းမှာတရုပ်ရုပ်ဒါအပေဝေယံပြည့်ဖို့ဟုတ်လားဗြဟ္မာဖြစ်ပြီးတော့မှအမှန်တန်တကူကြီးတဲ့ဗြဟ္မာဖြစ်လို့မှဝက်ဖြစ်ရတာဝက်ဖြစ်ပြီးငရဲကြအောင်မှာ
တလိဒံဆိုတော့ခမရတို့ကုသအကုသမှာမရှိတဲ့ဟာတွေကိုသူတို့နားလည်ထားပါတဲ့ပုထုဇဉ်ကိုတိတ်တာရမနေကြနဲ့ပုထုဇဉ်ကတည်းကလုံမြောက်ဖို့ရေဘုရားကိုရမယ်ရေလုံမြောက်စေချင်လို့ဘုရားကိုရမယ်ကြတာနာအမွေထားကြလားအထုတ်နည်းလေးတွေအမှန်ပိတ်ထားကြလားခြံထားကြလားသူတို့နားလည်ထားပါဘာဖြစ်တယ်လို့ဦးနာသေးလို့စေချင်လို့ဘာဖြစ်စေချင်လို့ဆိုးသားစကားမမင်းနဲ့လေဒီဦးဘေးနာဘေးတည်ပြီးတဲ့လောကထဲမှာမရှိပါဘူးငါတို့ဖရာတွေတဆုမပွင့်တယ်မလို့ဆိုပဲဟဲ့ဖရာတွေပွင့်လာတဲ့ရည်ရွယ်ချက်ဖရာတာနာအမွေထားကြတဲ့အတိတ်ပဲသဘောပေါက်ကြပါတော့ဆက်ဖရာကိုယ်တည်းမကြီးဘဲကျိုးမြို့ခုပြေလာတာနာမွေထားကြတာဘာလဲဟိုနာတိလွတ်သေးခြင်းလို့ဘာလွတ်သေးခြင်းလို့ဆိုးသားစကားမမင်းနဲ့လေဒီဦးဘေးနာဘေးတည်ပြီးတဲ့လောကထဲမှာမရှိပါဘူးဘာဘူးဆိုရင်ငါတို့ဖရာတွေတဆုမပွင့်တယ်မလို့ဆိုပဲတကယ်ခဲကြတော့ခုဥပိ္ပိနေတဲ့တော့ခံမနေရဘူးလားမနေရပါဘူးဘောရတရားနာနေတာနော် तू ကနေဆက်နေတာနော်မနာပါဘူးနာပြရလေရက်ဆက်ဖို့ပြင်နေပြီမနာပါဘူးတနည်းမှာဘုရားဟောတာရှိသေးတယ်ဟုတ်လားတန်တရာကြီးတော့အုပ်နဲ့ဒူးတဲ့တန်တရာကြီးတော့အုပ်နဲ့ဒူးတဲ့ဟုတ်လားတတဝါလေးကတားကောင်းနဲ့ဒူးတဲ့96ပါးယောဂလက်တဲ့ယောဂလေးကလက်နဲ့နဲ့ဒူးတဲ့သီမင်းကမုတ်ဆိုးနဲ့ဒူးတဲ့အဲသီမင်းကမုတ်ဆိုးကတန်တရာရက်ကပါကောင်လေးတွေကို96ပါးလက်တက်လိုက်တော့အမြင်ပြတ်ချိန်ရွှဲနေဆိုပဲငါကင်စားနဲ့ပြစ်ထည့်လိုက်ရမလားသွေးလို့နဲ့အုပ်ထည့်လိုက်ရမလားဆီကျိုးနဲ့နှိပ်ကွက်လိုက်ရမလားအမြင်ပြတ်ချောင်းမြောင်းနေတာတည်သွားတဲ့ပုံစံတွေဘာဖြစ်လို့တည်သွားပြစ်ကွင်းတက်သွားလို့တည်မင်းပြစ်ကွင်းတက်သွားတဲ့ပုံစံတွေတည်ပြီးလို့ခေါ်သည်တဲ့ခဲကြီးတို့ကဘာဖြစ်လို့ခုမတည်ကြသေးတည်မင်းပြစ်ကွင်းမတက်သေးလို့ကိုယ်တော်လေးတွေအကာကွယ်ယူပြီးတော့အရှောင်တိတ်လေးတွေကောက်နေကြသေးလို့မှန်ပါဗျာသို့သောထာဝရမသိအောင်ရှောင်နေကြပါမလားဆိုတော့မှန်ပါဗျာအဲတည်သောခါကလာသေမင်းရဲ့ပြေကွင်းတည့်ကြမဲ့ပုံကိုယ်တွေဓမ္မိခရသေမင်းကမင်းတို့သူတော်ကောင်းတို့ကအထမင်းတော်မခြင်းငါပြေကွင်းတော့မင်းကိုမချိန်ရွယ်သေးပါဘူးလို့အာမခံထားပါသလားမှန်ပါဗျာအာမခံခြင်းမရှိတဲ့ခန္ဓာသူတို့နားလည်ထားပါဒါမှမဟုတ်ခရတို့ဘဝတံဘဝတံဆိုတော့ပသိကင်းလေးဖုန်တန်းရတာမတည်ခင်းလေးဖို့တန်းရတာဒါပြန်အဖို့တန်းတဲ့အခက်ကလေးမှာအဖို့တန်းသောတရားနဲ့ဘုရားအမွေနဲ့တွေ့နေရပါပြီအတိခန္ဓာကြီးပွေပြီလေမတည်ရတရားနဲ့လည်းကြုံကြိုက်လို့နေရပါပြီကြုံကြုံကြိုက်ကြိုက်ဆိုတော့ကြုံမင်းလည်းကြိုက်တောင်မှနော်ဒီတည်းမှရောက်လဲပုံကိုယ်လည်းကြိုက်တဲ့ပုံကိုယ်လည်းကြုံလဲကြုံလဲကြိုက်လဲကြိုက်တဲ့ပုံကိုယ်လည်းဒီတရားပေါ်မှာရောက်လာတဲ့ပုံကိုယ်လည်းကြုံမင်းကြုံများမကြိုက်တဲ့ပုံကိုယ်လည်းမကြိုက်တာဘာဖြစ်လို့မကြိုက်ပါရမီမရှိသေးလို့သုံးဘာရမီမပြည့်သေးလို့တနည်းဘုံကမရှိသေးလို့ကဲဒီတည်းရောက်လာတဲ့ပုဒ်ဒီတရားပေါ်ရောက်လာတဲ့ပုဒ်ကိုကျတော့ပါရမီရှင်နေမို့ဘုန်းရှင်ကံရှင်နေမို့ကြုံလဲကြုံနဲ့ကြိုက်လဲကြိုက်တဲ့ပုဒ်ကိုရင်မို့ဘယ်တော့မိတ်ဒါပါသဘောကပေါက်ကြလားဟုတ်ပါရဲ့ဗျာဒါဖြင့်ငါတို့တဲ့တွေဒီဦးနာသိဝောကလည်းလွတ်ဖို့ထားလောက်ရေးကြည့်တာဒီတဲ့ရေးကြည့်တာချာမကြီးတော့ဘုရားကိုယ်တော်မြတ်ရည်ရွယ်ချက်ကိုမမိတ်ပါနဲ့ဒီဦးဘေးနာဘေးတည်ပြီးနေတာလောကထဲမှာမရှိပါဘူးငါတို့ဘုရားတည်းတဆုမပွင့်စရာမလိုဘူးဆိုပဲတဲ့ဘုရားကိုယ်တော်မိတ်ပွန်းလာတာဒီအိုနာသေးဝေါ်ဩကားတွေကမောမနာမသိနေပါအောင်ကဲတင်ခြင်းလို့မာကရုဏာတော်ရှင်ကြီးတွေကိုတပြည့်ဆုံးမတော်တွေအမွေခြံထားကြတာတာနာနဲ့ဂျုံကားကြတာနာအမွေထားကြတာလဲအိုနာသေးဝေါ်ဩကားတွေလွတ်မြောက်စေခြင်းလို့တို့မြေရလွတ်မြောက်ကြောင်းဏိဒံကောင်းတွေအမွေခြံထားကြတာကိုတာနာလို့ခေါ်သည်တဘောကပေါကြလားတဲ့ဘုရားသနာအထုတ်ဖို့လို့အရေးကြီးတာတာနာပါတဲ့နတ်တဲ့တာနာရင်းသားဗုဒ္ဓဘာသာမှာတခြားအမကြီးဝိပဿနာအထုပ်ပြလို့အရေးကြီးတဲ့အလုပ်သာနာ့ကပါတဲ့နဲ့တာနာ့ရင်းသားဗုဒ္ဓဘာသာဖို့အခြားမရှိဝိပဿနာအထုပ်ပြလို့အရေးကြီးတဲ့အလုပ်ပါတဲ့နဲ့တာနာ့ရင်းသားဗုဒ္ဓဘာသာဖို့အခြားမရှိမှန်ပါဗျာသူတို့သဘောပေါက်တာပါမှန်ပါဒီခါတော့အပေလေးပါးပဲအသေးသေးချင်းအသေးချင်းချင်းလဲဘာအထုပ်ရမလဲမှန်ပါဗျာမဟုတ်မနာမသိနေပါရောက်ချင်းလဲဘာအထုပ်ရမလဲမှန်ပါဗျာဒါပြင်လဲအထုပ်ပါပျော်လဲအထုပ်ပါအမထုပ်ချင်းလဲအထုပ်ပါအထုပ်ချင်းလဲအထုပ်ပါမဖြစ်မနေအထုပ်ပါမတိုက်တွန်းမလားတိုက်တွန်းမလားတိုက်တွန်းပါပါဘုရားအဲခမဲတို့မကြိုက်ပြီမလဲဟုတ်တယ်မှန်တယ်အကျိုးရှိတယ်ဘုရားကိုရမကြီးဓမ္မခါတပေါင်း8000လေးတော့တရားတွေအများကြီးခေါ်တော့မအောင်မင်းတဲ့နှစ်ခွန်းနဲ့ခေါ်သွားတာဟုတ်တယ်မှန်တယ်အကျိုးရှိတယ်ဟုတ်တယ်မှန်တယ်အကျိုးရှိတယ်မကြိုက်လည်းခေါ်တယ်အကျိုးရှိတာကိုဟုတ်တယ်မှန်တယ်အကျိုးရှိတယ်ကြိုက်လည်းခေါ်မယ်ဟုတ်ပါလားဒါပေဘုန်းကြီးတို့ခေါ်တယ်လေဘုရားတပည့်သားပဲဆရာတော်ဘုရားတပည့်သားကြီးပဲဟုတ်တယ်မှန်တယ်အကျိုးကြီးရခရတော့မကြိုက်လေကြိုက်မကြိုက်ကိုငဲ့နေလို့မဖြစ်ဘူးဟောရမှာပဲ။ဘာကြောင့်အကျိုးရှိတာကို
ဘလောကျိုးရှိအပေလေးပါမှာလဲကဲတယ်ညင်ကျိုးရှိသည်ဦးနဲ့တင်းလို့ရတဲ့ဘောင်တော်ကလဲပူဇော်နေညင်ကျိုးရှိသည်ပြီးတဲ့အကျိုးများတဲ့တရားရှိပါမတည်းလားဟုတ်ပါဘုရားအဲဒီညာလေးရပါခဲတို့ချွေတသိငွေတသိဘုံွယ်လို့မရဘူးနော်ကုသိမောင်းတသောင်းထီပေါက်လို့ခဲဒီညာလေးရဖို့ဝယ်လို့မရဘူးနော်ဒီညာခန္ဓာတွေညံသွေးညီမရနေတဲ့ညံခန္ဓာတွေလှက်ပြီးရှူပွားနေမှရနေတဲ့ညံဒီလိုဘောပေါက်ထားပါတော့မှဘုရားကိုယ်တော်များကြကြံချင်းကြံလို့ရှိရင်ဘွားတဲ့ခန္ဓာတွေညံတွေညာဟေးဟုတ်လားမင်းတို့မေခင်ရပြီခန္ဓာပြင်းပါလက်မကြံနေခန္ဓာပြင်းပါလက်ကြံကိလေသာဝင်ပြီဟုတ်လားငါပဲလားဒိဋ္ဌိငါဟုတ်များဟုတ်လူလားဝိသီကိသာဟုတ်လားခန္ဓာမမြောက်ဖို့ကလားအဝိဇ္ဇာအငါကိုငါပဲခင်မပေါ့ဆိုတာတဏှာခန္ဓာတွေခန္ဓာပြင်းပါတွေ့လိုက်ရင်ကိလေသာဝင်နေခန္ဓာတွေညံသွင်းညီတော့သစ္စာမြင်ပြီခန္ဓာသဘောပြောခန္ဓာသဘောခန္ဓာပြောဩနာသေးကဒုက္ခသစ္စာချုပ်ရင်းညာကမေဃသစ္စာခန္ဓာတွေညံသွင်းခြင်းသစ္စာမြင်ပြီဒီလိုမိဒါပါဒါဘုရားကိုယ်တော်မကြီးဘာဖြစ်လို့ဘုရားဖြစ်သစ္စာသိလို့ဘုရားဖြစ်ဘုဒ္ဓဘောဓိအဲငါသစ္စာလေးပါသိလို့မင်းတို့လည်းသိသေးမဟဲ့ကိုယ်တော်မင်းလည်းသစ္စာလေးပါသိအောင်အထုမလို့ဘုရားဖြစ်တာပဲဒီခုဘာအမွေထားခဲ့သစ္စာလေးပါသိတဲ့အမွေအမှန်မထားခဲ့ဘူးလားစဉ်းစားကြည့်လေဟုတ်လားမွေတာကသာဒီနေတာကဇရာပြဒီနေတာကသုဒီတပွားတခန္ဓာပြပြောပါဆိုရင်ဟုတ်တယ်နေတယ်သေးတယ်တခဏခန္ဓာပြပြောပါဆိုရင်ဟုတ်ပါတယ်ဥပါတိပင်ပဲဖြစ်ပြီးပြပဲသို့သောနေဘဝမရသေးဘဝသေးကြပြီလားဟုတ်တယ်တွေ့ခန္ဓာဘဝခန္ဓာပြောနေဖြစ်ပြချုပ်တယ်ညာမှာဖြစ်ပြကဘာသစ္စာချုပ်တယ်ညာကဘာသစ္စာအမှန်ကိုမြင်တဲ့အမှအစင်မနေဘူးလားအမှစင်တဲ့အဝိဇ္ဇာချုပ်မချုပ်ဘယ်အပြည့်ကြီးကိုဘယ်အသေးကြီးကိုအမှန်မြင်တဲ့ညာကလိုချင်မနေလဲမလို့ကြီးနဲ့လူကြီးနဲ့လောဘဒနာချုပ်မချုပ်ပါပါဘုရားဟောဗာသစ္စာသိနေပါလေအကျိုးသစ္စာလားအကြောင်းသစ္စာလားအကြောင်းသမှုတဲ့သစ္စာသိနေသိရောက်နေသိနေသိရောက်နေချုပ်နေရင်ဟုတ်လားမသိရမပြီးနေမှရောက်တယ်မရောက်တယ်ဗာသစ္စာလေးပါတရားဘောဒီခန္ဓာသောခန္ဓာပြောနေဖြစ်ပြချုပ်တယ်ညာကမဲ့ဖြစ်ပြကဗာသစ္စာချုပ်တယ်ညာကဗာသစ္စာဝိဇ္ဇာချုပ်ဒနာချုပ်သိနေတာကဗာသစ္စာနောက်ခန္ဓာမလားမဘာသစ္စာသစ္စာလေးပါသိကြပါဗလားသိပါဘုရားကိုယ်တော်မကြီးဘာဖြစ်လို့ဘုရားဖြစ်သစ္စာလေးပါအသိပိုင်သွားလို့ဘုရားဖြစ်ခွဲကျုလို့အခုတုဒ္ဓမယညာဖြစ်သိကြပါပြီစေနာမယညာနဲ့ဆက်ပြီးကလည်းကြိုးစားရမှာဘာဝနာမယမယညာကြတော့ကိစ္စပြီးရမှာပေါ့သိဘုရားသိတဲ့အသိကိုယ်လည်းခဏထိုက်တော့သိနေကြပြီတို့သူတော်ကောင်းတွေသစ္စာတရားဆိုတာဘုရားအသိတွေကိုယ်သိခွင့်ရတာဖះအသည့်တွေကိုသိခွင့်ရတာတဲ့ဖះအသည့်တွေသိဖို့ဆိုရင်ဖះအသည့်ဖို့ဆိုရင်ဘယ်တော့ပါရမီဖះလေးတည်ရင်တဲ့ကဘာတသိသိသည့်ရေကဘာတသိကြပြရမှာတိုက်ပြီးတော့ညာရတာသူသစ္စာလေးပါသိတယ်ညာတာမလားတက်ပြီးတော့ညာနဲ့အစီနဲ့တရားအစီဖဲလားဘယ်တော့တန်ကြီးကြီးတယ်လို့မင်းလေးတည်ရင်တဲ့ကဘာတသိတန်ကြီးကြီးသည်တန်ဖိုးကြီးသည်တပြည့်လေးတည်ရင်ကဘာတသိတန်ဖိုးကြီးတဲ့သူတော်ကောင်းညာနဲ့ခမက်တော်နဲ့ထိုက်တာမနေဘူးလားတပည့်ညညာနဲ့အစီအနေတရားနဲ့ကိုယ်နဲ့ထိုက်တာမနေဘူးလားဒီပုဂ္ဂိုလ်ဒီမှာကြွတန်းမဝင်ဘယ်ပုဂ္ဂိုလ်မှာကြွတန်းဝင်စရာမရှိတော့ကြွတန်းဝင်တဲ့တာနာရင်းသားဆိုငါတို့ဘာလို့သဘောပေါက်ထားပါရှင်းတော်ရှင်းကြလားသဘောကပေါက်ကြလားဒီလိုသူတော်ကောင်းတွေအထုနေမဲ့ဘယ်ကိုနာသီပါကိုယ်ကမနေစနိုင်ဒုက္ခသာဘီလတော်တော်တတဝညာတပအမျက်နေတဲ့သဘောဒီသူတော်ကောင်းညာနဲ့အနှိမ့်သက်မခိုင်းရင်သူတော်ကောင်းညာနဲ့အမှန်မြောင်ကြိုးစားနေပါအမှန်မြောင်ကျုပ်တဲ့နေခန္ဓာသောခန္ဓာပြုတ်နဲ့ဖြစ်ပြချုပ်တဲ့ညာမှာပဲဖြစ်ပြကဘာသစ္စာဘာသစ္စာပါဗျာချုပ်တဲ့ညာကဘာသစ္စာဘာသစ္စာပါဗျာဝိဇ္ဇာကျုဒနာကျုသိနေတဲ့ကဘာသစ္စာဘာသစ္စာပါဗျာနောက်ခန္ဓာမလာပါကဘာသစ္စာဘာသစ္စာပါဗျာသစ္စာလေးပါတရားလို့ခေါ်စညာပိုင်းတရားတော်ကြပါအောင်သို့ကဲနိုင်ဝဲတော့ပြတော်ကောင်းဖြစ်တဲ့လုပ်လေအားထုတ်လိုက်ကြအောင်သို့အာလုံးတရားတော်ဘုရားပညာပါမိမိတို့မရွှေမပြောက်မလုံမချမပြင်းမစင်မဲနဲ့အကြဆုံးထိုင်နိုင်မယ့်ဣရိယဘုရားတခါလေးယူကြပါအသက်သာဆုံးအနေထားမျိုးလည်းဖြစ်ပါစေခါဟုဖြောင်းမြောင်လေးထားခါကုန်းမနေစေနဲ့ခါယူကြမနေစေနဲ့ခါအယူစစ်တွေတက်မလို့နေပါစေလေတိုင်းကိုလည်းမှတ်မှတ်ကလေးထားကောင်းမှုမနေစေနဲ့ငိုက်မနေစေနဲ့
ရှူလန်းညောင်းဆိုင်လန်းညောင်းတွေဖြောင်းတန်းလို့နေပါသည်လက်နေထားလို့ကယူဆိုင်ပေးဘယ်ဘလဝဖြန့်ညဘလဝဘွားထလက်မအဖျားရင်လည်းထိတယ်ဆိုနေလည်းထိပေးထားတတိဝိရိယကအဓိကအထောက်ပြုပြီးတော့လက်နေထားကလေးလို့အောင်မေးပါနှုတ်ခမ်းလွန်တစ်ခုလည်းသိတဲ့သူများလေးပိတ်ထားတရားအထုတ်တဲ့ခါမှာပဇာဟာမနေသေးရပါဘူးမျက်လွန်တစ်ခုလည်းအာယုန်နမိတ်မှာကင်းစိတ်တဲ့ဆိုယုံမိတဲ့သူများလေးမိတ်ထားပုံစံကြနေပါသေးလေးလေးကိုမမှန်ရှူမမှန်ရှိုက်ပြင်းပြင်းထန်ထန်လည်းမရှူမရှိုက်ရဘူးအလွန်လည်းမသိမွေ့ရဘူးပြင်းပြင်းထန်ထန်ရှူပြန်ရှိုက်ပြန်တော့လည်းအမောဖောက်လာတတ်တယ်နှီးမသွားမယ်တိမ်မလုံးအာကြည့်ပြန်တော့လည်းမသိတာပဲဘူးတကြောင်မိမိတဟူဒီသိတာတဲ့ဆိုယုံမှန်မှန်ကလေးရှူရှိုက်ပေးပါနာသီးပြနှုတ်ခမ်းပြမိမိတို့ကြိုက်ရာတတိလေးကထားလေးလေးရေကနဲ့ထိထွေးလေးလေးထိလေးလေးရေကနဲ့ထိဝင်းသိပြီလားဟောဝင်းများမီလေးလေးရေကနဲ့ထိထွေးရင်သိပြီလားဟောထွက်ပြန်မီဟောဝင်းများမီဟောထွက်ပြန်မီဝင်းများမီထွက်ပြန်မီဝင်းများမီထွက်ပြန်မီမမှန်လေးသိပြီနေပါမလစ်ပါသေးနဲ့မလွတ်ပါသေးနဲ့ထိဝင်တာနဲ့သိတာနဲ့ထိထွက်တာနဲ့သိတာနဲ့အညာအညာဖြစ်နေပါသေးမိမိတို့တရားအထုတ်ဆက်ဖြစ်သောခန္ဓာ၅ပါးယုံနာတရားကြီးကိုရှင်တော်မြတ်ဘုရားနဲ့ယေရှုတော်ရှင်မောဟုတ်ဆရာတော်ဘုရားကြီးတို့ကိုစိတ်ထဲကနှီးပြီးတော့ပဲလူနာထားလိုက်ပါကိုအင်ကိုရရောက်လို့အထုတ်တဲ့ခါကာလကျတော့အပန်ထွက်ပြီးတဲ့ကလာလူရန်ပါလိမ့်မယ်ဒီနေရာမှာတော့စိတ်ထဲကနေပြီးတော့ပဲလူရန်ထားလိုက်ပါတပည့်တော်ဤတပည့်တော်မဤတရားအထုတ်ဆဲဖြစ်သောခန္ဓာ၅ပါးယုံနာတရားကြီးကိုရှင်တော်မြတ်ဘုရားအားလူရန်ပါဤကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးအားလူရန်ပါဤပြီးတော့မှစိတ်ထဲကနေပြီးတော့ပဲကမ္မထံတောင်းထားလိုက်ပါကိုအိမ်ကိုရရောက်လို့အားထုတ်တဲ့ခါကာလကျတော့အတန်ထွက်ပြီးတဲ့ကလာတောင်းရပါလိမ့်မယ်ဒီနေရာမှာတော့စိတ်ထဲကနေပြီးတော့ပဲကမ္မထံတောင်းထားလိုက်ပါအိုနာသေးရေဒုက္ခဘေးကြီးတို့မှငြိမ်းရငြိမ်းချောင်းသိမ့်ရသိမ့်ချောင်းအကောင်းဆုံးဖြစ်သောဝိပဿနာကမ္မထံတရားတော်ကြီးကိုဂယုဏာရှေးရှုတနာသမှုဖြင့်ပေးသနာတော်မူပါအရှင်ဘုရားပြီးတော့မှအရိယဘဝရကံမထိုက်ပါသေးခြင်းမှာစိတ်ထဲကနေပြီးတော့ပဲတောင်းပန်စကားလေးပြောထားလိုက်ပါတန်ត្រာမှစ၍ယခုနေ့တိုင်အောင်အရိယဘောင်သူတော်ကောင်းကြီးတို့ဘော၌ကာယကံဝစီကံမနောကံအဖြစ်သိလျက်ဖြစ်စေမသိ၍ဖြစ်စေအမတ်တမဲ့ဖြစ်စေတမင်တကာဖြစ်စေပြမကျွလွန်မီသောအပြည့်ကြီးငယ်တစ်စုံတရားရှိခဲ့ပါလင်သီးခံတော်မူကြပါခွင့်လွတ်တော်မူကြပါကြည်အေးတော်မူကြပါအကျွန်ုပ်ဘောင်၌ပြမဒါသောပုဂ္ဂိုလ်များရှိခဲ့ပါလင်လေသီးခံပါ၏ခွင့်တော်ပါ၏ကြည်အေးပါ၏ပြီးတော့မှတရားအထုတ်တိုင်းအထုတ်တိုင်းအဓိပတိတရားသုံးပါတပါးပါလက်ခံထား၍အာထုတ်ရပါတယ်မိမိကိုယ်ကိုအကြီးကဲမြောက်တင်ပြီးသကလားအထုတ်တဲ့နေရာအတ္တအဓိပတိတဲ့ပတ်ဝန်းကျင်လောကကြီးကိုငဲ့ကွယ်ရှက်ကြောက်ပြီးသကလားအထုတ်တဲ့နေရာလောကအဓိပတိတဲ့တရားဓမ္မခန္ဓာတော်တွေကိုအဓိပတိထား၍အထုတ်တဲ့နေရာဓမ္မအဓိပတိတဲ့အဲ့ဒီအဓိပတိတရားသုံးပါးရှိရမှာမိမိကိုယ်ကိုအကြီးကဲမြောက်တင်ပြီးသကလားအထုတ်တဲ့နေဆိုတဲ့အတ္တအဓိပတိကိုနှလုံးသွင်း၍ကြိုးစားကြပါငါသည်သာဆရာတောက်ဆရာမကြီးလို့တရားထုတ်တာမဟုတ်ဘူးဝတ်ဆရာခြုံဆရာဝတ်ထည်မရှိလို့တရားထုတ်တာလည်းမဟုတ်ဘူးနေဆရာထိုင်ဆရာအိုးအိမ်မရှိလို့တရားထုတ်တာလည်းမဟုတ်ဘူးဒီခန္ဓာကိုယ်အတဘောကြီးချမ်းသာစေဖို့ချမ်းသာစေဖို့အန္တရာယ်ကင်းဘေးရှင်းစေဖို့ဆေးဝါးအလို့မှာတရားထုတ်တာလည်းမဟုတ်ဘူးလူချမ်းသာနတ်ချမ်းသာဆိုတဲ့ဘဝကောင်းစားရေတောင်းတပြီးတကယ်တရားထုတ်တာလည်းမဟုတ်ဘူးငါသည်ဇာတိသရာဗျာတိမရဏလို့ဆိုတဲ့ပရိသန်နေနေချင်းဆိုပြီးဟိုချင်းဆိုပြီးနာချင်းဆိုပြီးတေချင်းဆိုပြီးတွေနဲ့ရောထွေးနေတဲ့ခန္ဓာတံ္ဍရာဝဒုက္ခကြီးကိုဖြင့်ကြောက်လွန်လွန်လို့ယွန်းလွန်လို့မုံလွန်လို့
၎င်းဒုက္ခဝါပေါင်းမှကျွချင်းလိုချင်းညာလင်းကိုအလိုရှိ၍သာလျှင်အာထုခြင်းအမှန်ဖြစ်ပါれအတ္တအတ္တလို့ခေါ်ပါれအဲ့ဒီသိတာနှလုံးသွင်းတဲ့တရားသားကြပါမိမိတို့အာထုစေဖြစ်တဲ့အလုံးတို့အလုံးမြတ်အကျင့်တို့အကျင့်များကြီးပေါ်နေလေယုံကြည်ချက်ကလေးပြင်းပြင်းပြပြထားပေးကြပါတန်တရာနဲ့အမြတခါဘူးမှအမတုခရမူသေးတဲ့လေအသင်ချင်းနဲ့ကဘာတသိမ့်ထိုက်တန်တဲ့တရားတို့တရားမြတ်အာထုံမလို့ကြီးရှေ့အသင်ချင်းနဲ့ကဘာတသိမ့်ထိုက်တန်တဲ့တရားတို့တရားမြတ်အာထုံမလို့ကြီး36အသင်ချင်းနဲ့ကဘာတသိမ့်ထိုက်တန်တဲ့တရားတို့တရားမြတ်အာထုံမလို့ကြီးဖရာအသကြီးတော်အရိယာဘုံသူတော်ကောင်းကြီးတို့နှစ်ထောင်အားရာကျေနပ်ဝမ်းမြောက်တော်မူကြတဲ့တရားတို့တရားမြတ်အာထုံမလို့ကြီးကျေးဇူးတော်ရှင်မောဂုတ်ဆရာတော်ဘုရားကြီးများအလိုလားသောအနှစ်ချိုက်ဆုံးဝါအမြောက်ဆုံးဖြစ်တော်မူတဲ့တရားတို့တရားများအားထုတ်မလို့ကြီးကိုဟိုနာသေးရဒုက္ခဘေးကြီးတို့မှလုံးဝငြင်းအေးရဲ့ငြင်းအေးရောက်အမှန်ပုတ်ပင်မှာဖြစ်တဲ့တရားတို့တရားများအားထုတ်မလို့ကြီးတလောက်ထူးခြားမြင့်မြတ်တဲ့တရားတို့တရားများအားထုတ်မလို့ကြီးကိုဖြင့်တိုက်တိုက်ဆိုင်ဆိုင်ဂျုံဂျုံကြိုက်ကြိုက်ဆုံဆုံစည်းစည်းဆိုင်ဆိုင်မြဲမြဲအာထုတ်ခွင့်ရသောငါသည်အပယ်လေးပါးဘေးမှဧကံမုတ်ချခင်းဝေးရတော့မှာပါကလားအဲ့ဒီယုံကြည်ချက်အပြည့်နဲ့ကြိုးစားကြပကဲဓမ္မရိစကံတော်တို့ဒေါ်လာပြီးဝိပန္နနာပဲတက်စင်တဲ့ယူပွားကြရအောင်ဝင်လေသည်တွက်လေသည်ကိုဖြုတ်ပါ